မင်္ဂလာပါခင်ဗျာ Horror Themes မြန်မာ channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဘူးလျှို့ဝှက်စမ်းကြဲအသံထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးရရှိပါတယ် channel လေးကို subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့မှာတော့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကစာရေးဆရာကြီးများတန်တင်ရေးသားခဲ့တယ် Sherlock Holmes နဲ့နာမည်တူလူ300ယောက်လို့အမည်ရတဲ့ဘာသာပြန်စုံတော့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဇာတ်လမ်းလေးကိုစတင်လိုက်ရအောင်နော်ဒီအဖြစ်ပြက်ကိုရဲစရာအဖြစ်လဲပြောနိုင်တယ်လို့ကြည်ကွေးစရာအဖြစ်လို့ပြောမယ်ဆိုရင်လဲပြောနိုင်ပါတယ်ဒီအဖြစ်ပြက်ကြောင့်လူတယောက်ဟာအုံနှောက်ချောက်ခဲ့ရပြီးတော့ကျွန်ုပ်လည်းသွေးထွက်တန်ရုံဖြစ်ခဲ့ရပါတယ်ပြီးတော့အခြားတယောက်ကလည်းတရားဥပဒေကပေးတဲ့အပြစ်ဒဏ်ကိုခံခဲ့ရပါတယ်သို့တိုင်အောင်ဒီအဖြစ်ပြက်ထဲမှာရဲစရာသဘောတက်ဝင်လျက်ရှိတော့ကျွန်ုပ်ပြောတဲ့အတိုင်းမှန်မှန်မှန်ကိုစာဖတ်သူတို့ကိုယ်တိုင်ဆုံးဖြတ်ရင်သာဖြစ်ပါတယ်။ဒီအဖြစ်ပြက်ဖြစ်ပွားခဲ့တဲ့နေ့စွဲကိုကျွန်ုပ်ကောင်းစွာမှတ်မိပါသေးတယ်။ထိုလအတွင်းမှာရှာလော့ဟုန်းကနောက်တွင်ကျွန်ုပ်ဖော်ပြမိဖြစ်တဲ့အမှုတစ်ခုအတွက်စာပွဲချီးမြှင့်ခြင်းခံရတဲ့အခါထိုပွဲကိုငင်းပယ်လိုက်တဲ့အတွက်ကြောင့်အဲ့ဒီရက်ကိုကျွန်ုပ်ကကောင်းစွာမှတ်မိနေခြင်းဖြစ်ပါတယ်။ကျွန်ုပ်ဟာရှာလော့ဟုန်းရဲ့အပေါင်းအသင်းလေးဖြစ်ယုံကြည်စိတ်ချခြင်းခံရသူလည်းဖြစ်တဲ့အတွက်သူရဲ့လျှို့ဝှက်ချက်တွေကိုထိမ့်သိမ့်ရန်တာဝန်ရှိတော့ဒီကိစ္စကိုဒီနေရာမှာထုတ်ဖော်ရေးသားလို့ကယုံကြည်မှုကိုဖျောက်ဖျက်လို့ရေးမဟုတ်ပဲအခါအခွင့်ကြုံလို့ရေးသားဖော်ပြလိုက်ရခြင်းဖြစ်ကြောင်းကိုပဏာမဖော်ပြလိုပါတယ်။ဒါပေမဲ့လည်းအဲ့ဒီအချက်ကြောင့်ပဲဒီအဖြစ်ပြက်ဖြစ်ပွားတဲ့နေ့ရက်မှာတော့အာဖရိကစစ်ပွဲပြီးကစား1902ခုဇွန်လကုန်ကန်ဤရက်တရက်ဖြစ်ကြောင်းကိုကျွန်ုပ်မှတ်မိနေခြင်းဖြစ်ပါတယ်။ရှာလော့ဟုန်းကသူ့ရဲ့ထုံးစံအတိုင်းအိယာကမထပဲရက်ပေါင်းများစွာအခန်းအောင်းနေပြီမယ်အဲ့ဒီနေ့မနက်မှာတော့စူးရှပြလဲတဲ့သူ့မျက်လုံးထဲမှာပျော်ရွှင်တဲ့အရေးအယောင်ရှက်တန်းလျက်ရှိပါတယ်လက်ထဲကဖူးစကက်စာရွက်လေးတစ်ရွက်ကိုကင်ရင်အိယာကနေထလာပါတယ် I say Watson ခင်ဗျားကတော့ပတ်စံရပေါက်ရလန်ကလေးပေါ်လာပြီဗျဂါရီဒက်ဆိုတဲ့နာမည်ကိုခင်ဗျားကြားဘူးလားကျွန်ုပ်ကလည်းမကြားဘူးကြောင်းကိုဝန်ခံပါတယ်ဂါရီတက်ဆိုတဲ့လူတယောက်ကိုရှာနိုင်မယ်ဆိုရင်တော့ခင်ဗျားပတ်စံရမှာပဲဗျ။ဘာလို့လဲမစ္စတာဟုံး။အဖြစ်ပြက်ကတော့ခက်ရှိရှိပဲဝတ်ဆန်။စိတ်ယူပေါက်တာလို့ဆိုရင်လည်းစိုးနိုင်နေဗျာ။လူစိတ်အကြောင်းကိုကြုတ်တို့လေ့လာတဲ့အထဲမှာခုလောက်ထူးခြားတဲ့ကိစ္စမျိုးတော့ရှိမယ်လို့တောင်မထင်မိဘူး။ခဏနေပြန်လှန်မေးခွန်းထုတ်ဖို့အတွက်အဲ့ဒီလူဒီကိုရောက်လာတော့မယ်။ဒီတော့သူလာသည်အထီးဆောင်လိုက်သေးတာပေါ့။ဒါပေမဲ့ကြုတ်သိချင်တာနတ်မယ်ဗျ။ဂါရီတက်ဆိုတာဘာလဲဆိုတဲ့အတိတ်ပဲ။ကျွန်တော်ရဲ့ဘေးစပွဲပေါ်မှာတယ်လီဖုန်းလမ်းညွှန်စာအုပ်ရှိတဲ့အတွက်တယ်လီဖုန်းလမ်းညွှန်စာအုပ်ထဲမှာရှာဖွေကြည့်တဲ့အခါမှာကြီးအခရာအောက်မှာအဆိုပါနာမည်ကိုတွေ့လိုက်ရတဲ့အတွက်ကျွန်တော်လည်းများစွာအံ့အားသင့်ရပါတယ်မစ္စတာဟုံးကြီးဟောဒီမှာမျိုးတွေ့ပြီရှာလော့ဟုံးကကျွန်တော်လက်ကစာအုပ်ကိုလှမ်းယူလိုက်ပါတယ်ဒါရီတက်136ရိုက်တာလမ်းဆိုပါလားခင်ဗျားကတကူးတကန်ရှာပေးပေမဲ့ sorry ဗျာခုဟောဒီမှာသူကိုယ်တိုင်ပေါက်လာပြီဗျာအဲ့ဒါသူစာကောင်းစီမှာပါတယ်လိမ့်စာအဲ့ဒီစာအုပ်ထဲရနေအတူတူပဲထင်တယ်ဒီနောက်မှာအင်ရှင်အဖွားကြီးမစ္စစ်ဟတ်ဆန်ကကပ်ပြားတစ်ခုကိုလင်ပန်းပေါ်တင်ပြီးယူလာပါတယ်ကျွန်ုပ်ကထိုကပ်ပြားကိုကောက်ယူပြီးကြည့်လိုက်တော့အလိုခင်ဗျားပြောတဲ့ဂါရီတက်မဟုတ်ဘူးဗျခုလူကဂျွန်ဂါရီတက်ဥပဒေအတိုင်းမင်ကန်မိုဗီကင်းဆက်အမေရိကန်ပြည်ထောင်စုတဲ့ရှာလော့ဟုန်းကလည်းကပ်ပြားကိုကျွန်ုပ်လက်ထဲကနေလှမ်းယူပြီးကြည့်ပါတယ်ကဲ I see ဒါဆိုလဲနောက်ထပ်ရှာအောင်မယ်ဗျဒီလူကိုဒီနေ့မနက်တွေ့ရလိမ့်မယ်လို့ကြုံမျှော်လင့်မထားဘူးဒါပေမဲ့သူလဲဒီအကျန်စီထဲမှာပါတဲ့လူတယောက်ပဲဘလို့ပဲဖြစ်ဖြစ်ကြုံသိကျင်တာလေးတွေကိုတော့ပြောပြနိုင်လိမ့်မယ်ထင်ပါတယ်ခဏကြာမှထိုလူဟာအေကန်းထဲကိုရောက်လာပါတယ်ဥပဒေအတိုင်းမင်ကန်မစ္စတာဂျွန်ဂါရီတက်ဆိုသူဟာအမေရိကန်လုပ်ငန်းရှင်တို့ထုံးစံအတိုင်းအရက်ပုပ်ပုကာယပလကောင်းကောင်းမုတ်စိတ်တို့ကိုစင်ကြယ်စွာရိတ်ထားတဲ့မျက်နှာပြည့်ပြည့်နဲ့လူတယောက်ဖြစ်ပါတယ်ရုပ်တရက်ကြည့်လိုက်ရင်မျက်နှာဟာကလေးတယောက်ရဲ့မျက်နှာနဲ့တူပြီးတော့ခက်ပြုံးပြုံးရှိတဲ့အတွက်လူငယ်တယောက်လို့ထင်ရပါတယ်။မျက်လုံးများကတော့ထူးထူးခြားခြားတောက်ပြောင်လှပါတယ်။ကျွန်ုပ်လည်းလူတို့ရဲ့မျက်လုံးတော်တော်များများကိုသတိထားပြီးကြည့်ခဲ့မှုတော့မစ္စတာဂျွန်ဂါရီတက်ရဲ့မျက်လုံးတွေလောက်တောက်ပထက်မြက်ပြီးစူးရှတဲ့မျက်လုံးကိုတော့တခါမှမတွေ့ခဲ့ဘူးပါဘူး။သူ့အတန်ဟာအမေရိကန်လေတံဖြစ်ပေမဲ့လည်းစကားအသွာလာကတော့အမေရိကန်လေတံမပေါက်ပဲဖြစ်နေပါတယ်။သူကကျွန်ုပ်တို့နှစ်ယောက်ကိုတလှည့်စီကြည့်ပြီးတဲ့နောက်မစ္စတာဟုံးကဩဟုတ်ပြီဗျာသိပြီ
တပ်ပုံတွေထဲမှာမြင်မှုတွေနဲ့ပုံနေတော့တိတ်မကွာလှပါဘူးကျွန်တော်ကိုစားနေတန်ကာရီတက်ပေးလိုက်တဲ့စာအုပ်တော့ရပြီရောပေါ့ဒီအခါမှာရှာလော့ဟုန်းကထိုင်ပါဦးဗျာဖြည်းဖြည်းပေါ့ကျုပ်တို့မှဆွေးနွေးစရာတော်တော်များများရှိလိမ့်မယ်ထင်ပါတယ်ဒီလိုဆိုပြီးရှာလော့ဟုန်းကဖူးစကတ်စာရွက်ကိုကောက်ယူလိုက်ပြီးတော့ဒီထဲမှာရေးထားတဲ့ဂျွန်ကာရီတက်ဆိုတာခင်ဗျားနော်အင်္ဂလန်ကိုရောက်နေတာတော်တော်ကြာရောပေါ့ဘာကိုကြည့်ပြီးပြောတာလဲဗျာမစ္စတာဟုန်းထိုလူရဲ့မျက်လုံးထဲမှာမတင်ကြတဲ့အရေးအယံတို့ပေါ်လာတယ်လို့ကျွန်ုပ်စိတ်မှထင်မိပါတယ်။အော်ဒီလိုပါခင်ဗျားဝတ်စားထားတဲ့ပုံကအင်္ဂလိပ်စစ်စစ်အတိုင်းပဲ။ရှာလော့ဟုန်းဒီလိုပြောတော့မစ္စတာဂျွန်ကာရီတက်ကဖြစ်ညစ်ပြီးရေလိုက်ပါတယ်။စုံတော့ကြီးရဲ့နီးတွေကိုကျွန်တော်ဖတ်ခဲ့ဘူးတာများလာပြီဗျာ။ဒါပေမဲ့ကျွန်တော်ကိုယ်တိုင်ဒီလိုကောက်ချက်ဆွဲခံရမယ့်ပစ္စည်းတစ်ခုဖြစ်လာမယ်လို့ဘယ်တော့မှမထင်ခဲ့မိဘူး။ကျွန်တော်အဝတ်စားမှာဘယ်နေရာကအင်္ဂလိပ်ပုံစံပေါ်နေလို့လဲဗျာ။အော်ဒီလိုပါခင်ဗျာကုတ်အင်းကြီးပခုံးကြတဲ့ပုံဖနက်ဦးချိုးပုံဒီလောက်ကြည့်လိုက်ရင်သိနိုင်ပါတယ်အော်အင်္ဂလိပ်တယောက်နဲ့တော်တော်တူနေပြီလားဒါပေမဲ့ကျွန်တော်ကတော့အလုပ်ကိစ္စကြောင့်ဒီကိုရောက်လာတာတော်တော်ကြာပြီဆိုတော့ကျွန်တော်ရဲ့ပုံစံကလည်းလန်ဒန်သားပုံနဲ့တူချင်တူနေမှာပေါ့ဒါပေမဲ့လည်းစုံတော့ကြည့်အတွက်အချိန်ကအလွန်တန်ဖိုးရှိတော့ကကျွန်တော်အဖို့စားတွေဘလို့ပုံပန်းကြတယ်ဆိုတာတိတ်မပြောတော့ဘူးစုံတော့ကြည့်လက်မှာကင်ထားတဲ့စာရွက်ထဲကအကြောင်းတွေကိုပြောတာပိုကောင်းလိမ့်မယ်လို့ထင်တယ်ရှာလော့ဟုန်းကဘလူနီးနဲ့ကျွန်ုပ်တို့ရဲ့ဧည့်သည်ကိုစိတ်တူအောင်လုပ်လိုက်တယ်တော့မပြောတတ်ပေမဲ့ကလေးမျက်နှာကဲသူရှိတဲ့ဧည့်သည်ရဲ့မျက်နှာဟာစောစောကလူနှစ်လူပဲမဆောင်တော့ပါဘူးရှာလော့ဟုန်းကလည်းချော့မော့နှစ်သိမ့်နဲ့လေတံမျိုးနဲ့သီးခံပါဗျကျုပ်ဟုပြောတီပြောနေတဲ့စကားတွေကနောက်ဆုံးကျတော့အရေးကြီးလာတတ်တယ်ဆိုတာဒေါက်တာဝက်ဆန်ကခင်ဗျားကိုပြောပြပါလိမ့်မယ်ဒါနဲ့နေစမ်းပါဦးမစ္စတာနေသန်ဂါရီတက်ကတော့ခင်ဗျားနဲ့ဘာဖြစ်လို့အတူမလိုက်လာတာလဲကျွန်ုပ်တို့ရဲ့ဧည့်သည်ဟာစိတ်တူတီထက်တူလာခဲ့ပါပြီ။နောက်ဆုံးတော့လည်းမချုပ်တီးနိုင်တော့ပဲ။ဒီလူနဲ့ဗျာဘာဖြစ်လို့များခင်ဗျားကိုဒီကိစ္စတွေဆွဲသွင်းလာတာလဲမသိဘူး။ခင်ဗျားပါတော့ရောဘာတတ်နိုင်ပါလဲလေ။ဒီနေ့မနေ့သူ့ကိုသွားတွေ့တော့ခင်ဗျားစီကိုစာရေးထားတဲ့အကြောင်းပြောပြတယ်။ဒါနဲ့ကျွန်တော်လာခဲ့ရတာပဲ။ကျွန်တော်စိတ်နဲ့ကျွန်တော်ကိုယ်ဆိုရင်တော့ခင်ဗျားစီမလာပါဘူး။အော်မစ္စတာဂါရီတက်ကစင်စင်ဆဆမပြောဘဲကို။ "तू ကခင်ဗျားကိုစေတနာနဲ့ဒီကိုလွှတ်လိုက်တာပါ။ခင်ဗျားရဲ့ရည်ရွယ်ချက်အောင်မြင်အောင်ဆိုပါတော့"ဒီယူရချက်ဟာလေခင်ဗျားတို့နှစ်ယောက်စလုံးအတွက်အင်တန်အရေးကြီးပါတယ်။ကျုပ်စီသွားရင်သိကျင်တာတွေသိရမယ်ဆိုတာမစ္စတာနာသန်ကသိတယ်ဗျ။ဒါကြောင့်ကျုပ်နဲ့တွေ့ဖို့ချိန်တာပေါ့။ကျွန်ုပ်တို့ဧည့်သည်ရဲ့ဒေါသထွက်နေတဲ့မျက်နှာထားကလည်းတဖြည်းဖြည်းပျောက်ကွယ်သွားပါတယ်။ဒီလိုဆိုရင်တော့လည်းတမျိုးပေါ့ဗျာ။ဒီနေ့မနေ့သူ့စီကိုရောက်သွားတဲ့အခါတော့သူစုံတော့တယောက်စီကိုစာရေးထားတယ်လို့ပြောတယ်။ဒီတော့ကျွန်တော်ကလည်းခင်ဗျားလိပ်စာကိုတောင်းပြီးတော့တန်းလာခဲ့တာပဲ။ကိုကြီးကိုတာကိစ္စမှာပလိတ်ဝင်ပါတာကိုကျွန်တော်မကြိုက်ဘူး။ဒီတော့စုံတော်ကြီးကျွန်တော်တို့ကိုကူညီခြင်းနဲ့ဆိုရင်ကျွန်တော်တို့လူချင်းနဲ့လူရှာပေးပါစုံတော်ကြီးအတွက်လည်းအန္တရာယ်မရှိနိုင်ပါဘူးဟုတ်ပြီလေဒါကတော့ထားပါတော့ခုခင်ဗျားကိုယ်တိုင်ဒီကိုရောက်နေတဲ့အတွက်အဖြစ်ပြက်ကိုခင်ဗျားပါဇက်ကထုတ်ပြောတာကိုကြားရရင်ပိုမကောင်းမိဘူးလားဟောဒီကကျုံမိတ်ဆွေကြီးဆိုရင်ဘာမှအသေးစိတ်ကိုသိသေးတာမဟုတ်ဘူးမစ္စတာဂါရီတက်ကကျွန်ုပ်အားနှိမ့်ညွတ်ခြင်းမရှိတဲ့အကြည့်နဲ့တစ်ချက်လှမ်းကြည့်ပြီးတော့သူသိဖို့လိုသေးလို့လားဗျာအော်ကျုပ်တို့ကနှစ်ယောက်အမြဲတမ်းအတူအလုပ်လုပ်နေကြဟုတ်ပါပြီလေဒီကိစ္စကအထူးလျှိုးဝှက်စရာတော့မရှိလပါဘူးအချက်လက်တွေကိုတတ်နိုင်သလောက်အတူချုံပြီးပြောပါမယ်စုံတော်ကြီးတို့သာကင်းဆက်ပြည်နယ်ကိုရောက်ဖူးရင်အဲလီဇန်ဒါဟယ်မီတန်ဂါရီတက်ဆိုတာဘယ်သူလို့အထူးပြောစရာလိုမယ်မထင်ပါဘူးသူကအစတုန်းကမြေပိုင်ရှင်ကြီးပေါ့လေမြေအယောင်းဝယ်လုပ်ရင်းနဲ့ချမ်းသာလာတယ်နောက်တော့ Chicago မှာဂျုံတထေးကြီးဖြစ်လာတယ်ဒါပေမဲ့အဓိကလောက်တာကတော့မြေအယောင်းဝယ်ပါပဲ။မြေကတော့ဘလောက်များများပိုင်တယ်လဲဆိုရင်ဟောဒီခင်ဗျားတို့စီကပြည်နယ်ကလေးတစ်ခုလောက်တောင်ရှိတယ်ဗျ။အနောက်ဘက်အာကင်ဆက်မြစ်တစ်လျှောက်မှာသူ့မြေတွေလက်ညှိုးထိုးမလွဲဘူးဆိုပါတော့။အဲ့ဒီမြစ်တရိုးကစကြက်မြေတွေ၊တစ်တောမြေတွေ၊စိုက်ပျိုးမြေတွေနဲ့တယံဇာတပစ္စည်းတွေထွက်တဲ့မြေတွေကလည်းအထွက်ကောင်းလိုက်တာမပြောပါနဲ့တော့ဗျာ။ရေများရမိုးရွာဆိုသလိုငွေတွေတည့်ယူရလောက်အောင်ကိုကောင်းတာပဲဗျာ။သူ့မှာဆွေမျိုးရင်းချာဆိုလို့တယောက်မှမရှိဘူးရှိတယ်ဆိုရင်လဲကျွန်တော်တော့မကြားဘူးပါဘူးဒါပေမဲ့ तू ကသူ့နာမည်ဆန်းတာကိုတော်တော်ဂုဏ်ယူတတ်တယ်ဗျဒီကိစ္စကြောင့် तू နဲ့ကျွန်တော်ရင်းနှီးနှီးဖြစ်လာခဲ့ကြတာပေါ့အဲ့ဒီတော့ကကျွန်တော်ကတူပီကာမှာရှေ့နေလိုက်နေတယ်တနေ့သူ့စီကလူတယောက်ကျွန်တော်စီကိုရောက်လာတယ်လေအဖိုးကြီးကတေကောင်ပေါင်းလဲဖြစ်နေလေတော့ तू နဲ့နာမည်တူရှိတဲ့လူတယောက်ကိုတွေ့ကျင်လို့တဲ့သူ့လိုနာမည်မျိုးရှိတဲ့လူတွေကိုဒီလိုပဲစိတ်ဝင်စားလေးရှိတာသူ့ဝါသနာဖြစ်နေတာကိုဗျလောကကြီးမှာသူ့လိုဂါရီတက်ဆိုတဲ့နာမည်မျိုးနဲ့လူပဲနဲ့ရောက်ရှိလဲရှိတဲ့လူမှန်သမျှကိုတွေ့ကျင်နေတာတဲ့
ကျွန်တော်နဲ့တွေ့တော့ဒီလိုနာမည်တူရှိတဲ့လူမျိုးကိုလိုက်ရှာစမ်းကွာဆိုပြီးကျွန်တော်အရှာခိုင်းနေဒီတော့ကျွန်တော်ကကျွန်တော်မှာအင်တန်အလုပ်များတဲ့အကြောင်းကဘာအနှံ့လျှောက်ပြီးလိုက်ရှာဖို့အချိန်မရကြအောင်ပြောပြတယ်ဒီတော့ तू ကဒီလိုဆိုရင်လည်းနေဖို့ကွာဒါပေမဲ့တနေ့မှငါစီစဉ်ထားတဲ့အတိုင်းဖြစ်လာရင်တော့မင်းဒီနာမည်မျိုးနဲ့လူတွေကိုလိုက်ရှာရမှာပဲလို့ပြောတယ်အစတော့ကတော့နောက်ပြောင်ပြောတယ်ထင်တာပေါ့ဒါပေမဲ့စုံတော့ကြည့်ရင်နောက်ပြောင်ပြောတာမဟုတ်ဘူးဗျ तू ပြောတဲ့စကားတွေကဘလောက်ထိအတိတ်ပဲလေးနက်တယ်ဆိုတာနောက်ကြမှာသိလာရတယ်ဒီစကားကိုပြောပြီးတဲ့နောက်တစ်နှစ်လောက်ကြာတဲ့အခါ तू ဆုံးသွားတယ်တီတော့လေတီတန်းစာတခုထားပစ်ခဲ့တယ်။ကျွန်တော်အထင်ပြောရမယ်ဆိုရင်ဒီတီတန်းစာဟာကင်းဆက်နယ်မှာဖြစ်အထူးဆန်းဆုံးတီတန်းစာပဲလို့ထင်တယ်။သူ့ပစ္စည်းတွေကိုတုံးစုခွဲပြီးတော့ကျွန်တော်တို့စုပေးခဲ့တယ်ဗျ။ဒါပေမဲ့ချင်းချက်နဲ့ပေးတာ။တခြားကျွန်တော်လိုဂါရီတက်နာမည်တူတဲ့လူနှစ်ယောက်ကိုတွေ့မှကျွန်တော်ကသုံးပုံတစ်ပုံခံစားပိုင်ခွင့်ရှိမယ်လို့တီတန်းစာမှာရေးခဲ့တယ်။ကြည့်လိုက်တော့တစုကိုဒေါ်လာ၅သန်းစီရှိတယ်ဗျ။ဒါပေမဲ့ခက်တာကကျွန်တော်တို့ဒီနာမည်သူတဲ့လူ၃ယောက်မစုံသေးသမျှဒီဝေစုကိုခန်းစားပိုင်ခွင့်မရှိတော့ခက်နေတာပေါ့အခွင့်အရေးကနည်းတဲ့အခွင့်အရေးလားဗျာဒီတော့ကျွန်တော်လည်းရှေ့နေမလိုက်တော့ပဲဂါရီတက်၂ယောက်ကိုရှာပုံတော့ဖွင့်ရတာပေါ့ဒီလိုနာမည်တူတာဘယ်သူများရှိမလဲဆိုပြီးတော့ပေါ့လေအမေရိကန်ပြည်ထောင်စုတစ်ခုလုံးလှည့်ရှာလိုက်တာဂါရီတက်ဆိုလို့တယောက်မှရှာလို့မတွေ့ဘူးဗျာရှာလိုက်ရတာဘီးစိတ်တိုက်ရှာတဲ့လောက်နီနီလိုက်ရှာရတာပဲဒါပေမဲ့တယောက်မှမတွေ့ပါဘူးဒါနဲ့ကျွန်တော်အင်္ဂလန်ကိုလာရှာပြန်တယ်။လန်ဒန်ကိုရောက်တော့တယ်လီဖုန်းလမ်းညွှန်စာအုပ်ထဲမှာဂါရီဒက်ဆိုတဲ့နာမည်ကိုသွားတွေ့တယ်ဗျ။ဒါနဲ့လွန်ခဲ့တဲ့နှစ်ရက်လောက်ကကျွန်တော်သူ့စီကိုလိုက်သွားပြီးအကျိုးကြောင့်ပြောပြပါတယ်။ဒါပေမဲ့သူကလည်းကျွန်တော်လိုလူလွတ်တယောက်ဖြစ်နေတယ်။ဆွေမျိုးတွေရဆိုလို့မိန်းမတွေပဲရှိပြီးယောက်ျားဟာမရှိဘူး။တေတန်းစာထဲမှာပါတာကအရွယ်ရောက်ပြီးတဲ့ယောက်ျားဖြစ်ရမယ်လို့ပါတယ်။ဒီတော့ကျွန်တော်တို့မှတယောက်လူနေပြန်ရောဗျ။ဒါကြောင့်ကျွန်တော်တို့ဂါရီဒက်နာမည်နဲ့နောက်ထပ်တယောက်ရှာပြီးပါဆုံးတော့ကြည့်။ကျွန်တော်တို့အကြတဲ့လောက်အကုန်ခံပါမယ်။ဧည့်သည်ရဲ့စကားဆုံးတော့ရှာလော့ဟုန်းကခက်ပြုတ်ပြုတ်နဲ့ပြန်ပြောပါလေ။ကဲအိုက်စေအလုတ်ကယူနှန်းနှန်းရဲ့လို့ကျုပ်ခုနကပြောခဲ့တယ်မဟုတ်လား။ကျုပ်ကြံပေးချင်တာကတော့သတင်းစာလူပြောက်ကြော်ညာပြီးကြော်ညာကြည့်ဗျာ။ကြော်ညာကြည့်ပြီးပါပြီဗျာ။ဒါပေမဲ့ဘာမှအကြောင်းမထူဘူးဆုံးတော့ကြည့်။ဒီလိုဆိုပြန်တော့လေခင်ဗျားပြဿနာကခက်ကြက်ကြက်ပါလား။အေးလေအားတဲ့အခါကျုပ်စူးစမ်းကြည့်ပါဦးမယ်။ဒါထက်ခင်ဗျားကတိုပီကာလာတာနော်။တိုပီကာမှာကျုပ်အသည့်တယောက်ရှိတယ်ဗျအခုတော့သေချာပါပြီဒေါက်တာလိုင်စင်တာတဲ့1890ခုနှစ်တုန်းကတော့အဲ့ဒီမြို့တော်မှာဖြစ်ခဲ့သေးတယ်ဩသိတာပေါ့ဗျာအလွန်စိတ်ရင်းကောင်းရှိတဲ့ဒေါက်တာကြီးပါခုထိသူ့နာမည်နဲ့ဂုဏ်သိက္ခာကိုလေးစားကြတော့မယ်ဆုံးတော့ကြည့်ခုတော့ကျွန်တော်တို့ရှာပုံတော်ကိစ္စနဲ့ပတ်သက်လို့နောက်ဖြစ်လာမယ့်အခြေအနေကိုဆုံးတော့ကြည့်စီသတင်းပို့ရုံလောက်ပဲလုံနိုင်အောင်ပါပဲတရနှစ်ရက်လောက်ရှိရင်တော့အကြောင်းထူးထန်ကောင်းပါရဲ့ဗျာအမေရိကန်ဧည့်သည်လဲကျွန်ုပ်တို့ကိုဥညွှန်းနှုတ်ဆက်ပြီးတဲ့နောက်ပြန်သွားပါတယ်။ရှာလော့ဟုန်းကဆေးတံကိုမီးညှိပြီးတော့ထူးထူးဆန်းဆန်းပြုံးရင်းကလထိုင်ပေါ်မှာထိုင်ရက်ရှိပါတယ်။ဘာတီထူးလို့လဲဗျ။စဉ်းစားတော့မယ်ဝတ်ဆန်ကြီးစဉ်းစားတော့မယ်။ဘာတီကိုများစဉ်းစားနေတာလဲ။အော်ဒီလူကကျုပ်တို့ကိုဘာကြောင့်များဒီလောက်မဟုတ်တရုတ်တွေကိုလီဆယ်ပြောသွားရတယ်လဲဆိုတာကိုစဉ်းစားနေတာဗျ။ကျုပ်စိတ်ထဲမှာပြောင်းဖွင့်မေးလိရှင်လိုက်တယ်။မနေ့ကြီးအောင့်ထားရတယ်ဗျ။တခါခါကြတော့လေအဲ့ဒီလိုဒဲ့တို့ကြီးမိမှတော်ကကြတယ်ဗျဒါပေမဲ့လည်းမတိဟန်ဆောင်နေလိုက်တာကောင်းတယ်လို့ယူဆတာနဲ့အသာငြိမ်နေလိုက်တာပဲလူကိုကြည့်လိုက်တော့အင်္ဂလိပ်ကုတ်အင်ကြီးကတထောင်စစ်ပြဲနေပြီဘောင်းမီကလည်းတစ်နှစ်လောက်ဝတ်ထားလိတော့ဒူးစစ်နေရကပွားရောင်းနေပြီဒါပေမဲ့ तू ပြောတဲ့စကားနဲ့ तू ရေးတဲ့စာအရဆိုရင် तू ဟာလန်ဒန်ကိုရောက်လာတာမကြာသေးဘူးအမေရိကန်တော်သားပုံစံမျိုးလုပ်ထားတယ်သတင်းစာလူပြောက်ကြော်ညာရီထဲမှာကြော်ညာပြီးပြီလို့သာပြောတယ်ဘာကြောင်ညာမှလည်းကြုံမတွေ့ရပါဘူးသတင်းစာလူပြောက်ပစ္စည်းပြောက်ကြောင်ညာတွေကိုကျုပ်အမြဲဖတ်တာပဲကျုပ်သိတာပေါ့ဗျာသတင်းစာလူပြောက်ပစ္စည်းပြောက်ကြောင်ညာကော်လံနေရာကျုပ်ဖို့အင်မတန်စုံစမ်းမှုကောင်းတဲ့ထောင်ချောက်တွေပဲဒီလောက်ကြီးတဲ့ရစ်ကြီးတကောင်ကိုကျုပ်ဘယ်မတွေ့ပဲနေပါမလဲသူသာထည့်ယူမှရင်တွေ့လိုက်မှာပေါ့ပြီးတော့တိုပီကာမှာဒေါက်တာလိုင်စင်တာစတားဆိုတာလေတကယ်ရှိမရှိကျုပ်မသိဘူးဗျာဒီငနေကိုမတင်ကြတာနဲ့တွေ့ရနိုင်မယ်တခုကောက်ပြောပြီးတော့အငိုက်ဖမ်းလိုက်တာလူကတော့အမေရိကန်အစ်စ်ပါပဲဒါပေမဲ့လန်ဒန်မှာအနေကျလာတော့အတန်ဝဲတာတွေဘာတွေမရှိတော့ဘူးဒီတော့ဒီငနေကကျုပ်တို့စီကိုဘာယူရချက်နဲ့ရောက်လာတာလဲဂါရီတက်ဆိုတဲ့လူရှာချင်းအောင်ဆောင်းနာရဲ့နောက်မှာရောဘာယူရချက်ရှိလဲတော်တော်လေးတော့စိတ်ဝင်စားဖို့ကောင်းတာအမှန်ပဲဗျ तू ကလူဆိုးတူဖြစ်တယ်ပဲသာတော်တော်စိတ်ကူးညံကောင်းပြီးတော်တော်ညံများတဲ့သူဆိုတာတော့ထင်ရှားတယ်ပြီးတော့ကျုပ်တို့စီကိုစာရေးတဲ့နေသန်ဂါရီဒက်ဆိုတဲ့လူကလည်း
သူ့လူများအတုဖြစ်နေမလားဆိုတာစုံစမ်းဖို့လိုလာပြီ။ကဲ I see what's up အဲ့ဒီလူစီကိုတယ်လီဖုန်းဆက်ကြည့်စမ်းဗျာ။ကျွန်ုပ်တယ်လီဖုန်းဆက်ကြည့်တဲ့အခါမှာတုံရင်နေတဲ့အတန်တေးသေးတစ်ခုကိုတယ်လီဖုန်းထဲကနေကြားရပါတယ်။ဟုတ်ပါတယ်ဗျာကျွန်တော်နေတန်ကာရီတက်ပါ။ဆုံတော်ကြီးမစ္စတာဟုန်ရှိပါသလား။ဟုတ်ကဲ့သူနဲ့စကားပြောချင်ပါတယ်။ရှာလော့ဟုန်ကတယ်လီဖုန်းကိုကောက်ယူလိုက်တဲ့အခါတယ်လီဖုန်းထဲကစကားတစ်ပိုင်းတစ်စကိုကြားနေရပါတယ်။ဟုတ်တယ်သူလာသွားတယ်။ခင်ဗျားနဲ့တိမယ်လို့တော့မထင်ပါဘူး။ဘလောက်ကြာပြီလဲ။ဗျာ၂ရက်လောက်ပဲရှိသေးတယ်။ဟုတ်လား။အော်မတ်မယ်ဆိုလဲမတ်လောက်ဆရာ우။ဒီနေ့ညအိမ်မှာရှိမလား။ကောင်းပြီဒီလိုဆိုကျုပ်တို့လာခဲ့တာပေါ့။ तू မပါပဲစကားပြောချင်နေဗျာ။ဒေါက်တာဝတ်ဆန်လည်းပါမယ်။ခင်ဗျားစအလိုတိုင်းဆိုရင်တော့ခင်ဗျားလည်းအပြင်တို့ပါတို့တိတ်ထွက်လေးတတ်တာမရှိဘူးမဟုတ်လား။ကောင်းပြီကျုပ်တို့ညနေ6နာရီတဝိုက်လောက်လာခဲ့မယ်။ကျုပ်တို့လာမယ့်အကြောင်းအမေရိကန်ရှိနေကိုမပြောနဲ့နော်။ကောင်းပြီဗျာ goodbye တာယာရဲ့ຫນွေဥပောက်ຢາတီညနေခင်းအချိန်ဖြစ်တော့လမ်းမကြီးကဖြာထွက်နေတဲ့လမ်းကျင်းလေးတစ်ခုဖြစ်တဲ့ rider lane ဟာတော့ရွှေရောင်တောက်ပြီးတော့ဝင်းလူစဲနေရောင်ကြီးအောက်မှာလှပလျက်ရှိပါတယ်ကျွန်တော်တို့သွားရမယ့်အိမ်ဟာရှေးပုံစံဆောက်ထားတဲ့အိမ်ကြီးတစ်လုံးဖြစ်ပြီး Georgian kit ဦးမှာတည်ဆောက်ခဲ့တဲ့အိမ်ပုံမျိုးဖြစ်ပါတယ်အောက်ထပ်မှာပရင်းပေါက်ကြဲကြီးနှစ်ပေါက်ဖောက်ထားပြီးတော့ထိုပရင်းပေါက်ကြဲကြီးနှစ်ပေါက်ဟာအခန်းကြဲကြီးတစ်ခုရဲ့ပရင်းပေါက်တွေဖြစ်တဲ့အတွက်ကျွန်ုပ်တို့ရဲ့အမှုတင်ဟာနေ့လယ်နေ့ခင်းထိုပရင်းပေါက်ကြီးနှစ်ပေါက်အနီးမှာထိုင်နေကြဖြစ်ဟန်တူပါတယ်။အိမ်ထဲကိုဝင်မယ်ပြုတဲ့အခါတော့ရှာလော့ဟုန်းကထူးဆန်းတဲ့နာမည်ရေးထားတဲ့ဂျီဝါဆိုင်းဘုတ်ကလေးကိုကျွန်ုပ်အားပြပါတယ်။ရှာလော့ဟုန်းကအယောင်မှိန်နေပြီဖြစ်တဲ့ဂျီဆိုင်းဘုတ်ကိုလက်ညှိုးထိုးပြရင်နှစ်တော်ကြာဟန်တူပြီဗျ။ဒီလူရဲ့နာမည်ကတော့အမှန်ပဲဖြစ်လိမ့်မယ်။ဒီအချက်ကလေးကိုလည်းမှတ်ထားရမှာပေါ့လေ။အိမ်ကြီးမှာလေကားတစ်စင်းနဲ့ရှိပါတယ်လေကားအတက်ရှေ့ခန်းထဲမှာဆိုင်းဘုတ်တွေနဲ့ပြည့်နှက်လျက်ရှိပြီးအချို့ဟာလူနေအိမ်ခန်းများဖြစ်ပြီးအချို့ကရုံးခန်းများဖြစ်ဟန်တူပါတယ်အိမ်ကြီးဟာမိသားစုနေရန်ငှားရမ်းထားတဲ့အိမ်မျိုးမဟုတ်ဘဲလူပြိုလူလွတ်များနေရန်ငှားထားတဲ့အဆောင်မျိုးဖြစ်ပါတယ်ကျွန်ုပ်တို့ရဲ့အမှုတွေကသူကိုယ်တိုင်ပဲတကားဖွင့်ပေးပြီးတော့အခန်းဆောင်အမျိုးသမီးဟာ၄နိုင်မှအလုပ်ကပြန်သွားတဲ့အတွက်ကိုယ်တိုင်ထဖွင့်ပေးရခြင်းဖြစ်ကြောင်းပြောပါတယ်မစ္စတာနေတန်ဂါရီတက်ဟာအရက်မြင့်မြင့်အရိုးအစ်ကြီးကြီးကြောပြင်ကျကျပင်ပင်ပပခေါင်းပြံပြောင်နဲ့ဖြစ်ပြီးတော့အသက်60ကျော်ခန့်ရှိပါပြီ။သူ့ရဲ့မျက်နှာဟာလူသေးရဲ့မျက်နှာကဲ့သို့ဖြူလျော်လျက်ရှိပြီးတော့အသားရောင်ဟာကျန်းမာရေးလေ့ကျင့်ခန်းကိုတခါမှလုပ်ခဲ့ဟန်မရှိတဲ့ဖျော့တော့နေတဲ့အသားရည်မျိုးဖြစ်ပါတယ်။ကြီးမားလာတဲ့မျက်မှန်ကိုင်းကြီးတွေနဲ့ခြုံထွက်နေတဲ့မုတ်စိတ်မွေးခါကန်ကန်တို့ကြောင့်မစ္စတာဂါရီတက်ရဲ့ပုံသဏ္ဍာန်တစ်ခုဟာပစ္စည်းအထူးဆန်းတစ်ခုနဲ့တူလှပါတယ်။ဒါပေမဲ့အားလုံးကိုခြုံကြည့်လိုက်ရင်တော့ခက်ကြံကြောင်နိုင်ပြီးတော့ခင်မင်းပွဲကောင်းသူတယောက်ဖြစ်မှန်းသိရပါတယ်။အခန်းပိုင်ရှင်ကဲ့သို့ပဲအခန်းဟာလည်းခက်ဆန်းဆန်းဖြစ်နေပါတယ်။အခန်းတစ်ခုလုံးဟာပြတဲ့အသေးစားကလေးတစ်ခုလိုပဲ။ပက်ပက်လေးမှာကြောင်အိမ်နေဘီရိုရီစီတန်းလျက်ရှိပြီးတော့အထဲမှာဓာတုဗေဒဆိုင်ရာနမူနာပစ္စည်းများခန္ဓာဗေဒနမူနာပစ္စည်းတွေနဲ့ပြည့်နှက်လျက်ရှိပါတယ်။အဝင်းဝါတစ်ဖက်တစ်ချက်မှာလည်းလိပ်ပြာတွေနဲ့ပိုးကောင်ကလေးတွေထည့်ထားတဲ့တစ်တာတွေကိုတွေ့ရပါတယ်။အခန်းလေကောင်ရှိစပွဲကြီးတစ်လုံးပေါ်မှာတော့ပစ္စည်းအတူအစတွေပွားစားကျဲလျက်ရှိပြီးထိုပစ္စည်းတွေရဲ့အလေလောက်မှာအားကောင်းလာတဲ့မှန်ဘလူးကြီးတစ်ခုကြေးပြောင်းရှည်ကြီးတစ်ခုဟာထိုးထိုးတောင်ဖြစ်လျက်ရှိပါတယ်အခန်းပပက်လေကိုကြည့်ရင်လည်းကျွန်ုပ်ဟာသူ့ရဲ့များပြားမျိုးစုံလာတဲ့ဝါသနာကိုကြည့်ပြီးအံ့အားသင့်ရပါတယ်တနေရာမှာတော့ရှီဟောင်းတင်းကားတွေကိုထည့်ထားတဲ့တစ်တာကြီးတစ်လုံးရှိပြီးအခြားတနေရာမှာတော့ရှီဟောင်းကြောက်လက်နဲ့တွေထည့်ထားတဲ့တစ်တာကြီးတစ်လုံးရှိပါတယ်ထိုတစ်တာကြီးများပေါ်မှာတော့ပလတ်စတာနဲ့ထုထားတဲ့ဥကောင်းကုန်တွေကိုတွေ့ရပြီးထိုဥကောင်းကုန်များအောက်မှာနီယန်ဒါတဲလူဟိုက်ဒေဘက်လူကရိုမန်နွန်လူစသဖြင့်ရေးသားထားတာကိုတွေ့ရပါတယ်။ဒါကိုထောက်ရင်တော့ကျွန်ုပ်တို့ရဲ့အင်ရှင်ဟာအကြောင်းအရာတော်တော်များများကိုလေ့လာလိုက်စားသူတစ်ယောက်ဖြစ်ကြောင်းသိနိုင်ပါတယ်။ထိုလူဟာကျွန်ုပ်တို့ရှေ့မှာရက်ပြီးတော့လက်ထဲကတောင်စိတ်ရည်ဖြင့်ပြုတ်လုထားတဲ့လက်တုပ်ပေါ်ကပပလေးတစ်ထည်ကိုကန်ရင်းရှိဟောင်းဒင်းကားတပြားတပြားကိုတုတ်လျက်ရှိနေပါတယ်ပြီးတဲ့နောက်မှာဒင်းကားပြားကိုထောင်ပြလိုက်ပြီးတော့ဆိုင်ရီကျူးစ်ကျွန်းကဒင်းကားပြားအဲ့ဒီခေတ်မှာတော့ယဉ်ကျေးမှုအထွန်းကားဆုံးခေတ်ကြီးတစ်ခေတ်ပေါ့ဒါပေမဲ့အဲ့ဒီခေတ်ကုန်ကန်ကြီးကြတော့ဒင်းကားသွန်းတဲ့အတက်ကလည်းတော်တော်လေးတိမ်ကောသွားတယ်ဒါပေမဲ့ကျုပ်ကတော့ဒီလောက်အေးသွေးကောင်းတဲ့လက်ရတစ်ခါမှမတွေ့ခဲ့ဘူးတချို့ကတော့လည်းအလက်ဇန္ဒရာခေတ်ကဒင်းကားတွေကိုပုံပြီးတန်ဖိုးထားကြတယ်ဆုံတော်ကြီးရေအဲ့ဒီနားမှာကလထိုင်တစ်လုံးရှိလိမ့်မယ်ထင်တယ်ကြည်သာထိုင်ပြီးတော့ခဏနော်ကျုပ်ဒီအယိုးတွေကိုတင်လိုက်အောင်မယ်ဟောဒီကမိတ်ဆွေကြီးကဩဒေါက်တာဝက်ဆန်နော်ကဲတစိတ်လောက်ဗျာဂျပန်ကျွေးဦးလေးကိုဘေးဖယ်ထားလိုက်ပါလား
ကျုပ်ခန်းကတော့ရှုပ်နေတယ်ဗျကျုပ်ခန်းကိုကြည့်လိုက်ရင်ကျုပ်ဘာဒီဝါဒနာပါတယ်ဆိုတာခင်ဗျားတို့သိမှာပဲကျုပ်ဆရာဝန်ကတော့ကျုပ်ကိုအပြင်ကိုလုံးဝမထွက်ရဘူးတဲ့လေဒါပေမဲ့ထွက်ဆရာမလို့တော့ပါဘူးဗျာကျုပ်အခန်းမှာစိတ်ဝင်စားစရာတွေပြည့်နေတာပဲဟုတ်ဒီပြင်ဟာမကြည့်နဲ့ဟောဒီတစ်တာတွေကိုကတ်တလောက်လုတ်လိုက်ရင်ကိုကျုပ်မှာ3လလောက်အချိန်ကုန်မှာရှာလော့ဟုံကစူးစမ်းနေဟန်နဲ့ဘေးပတ်ဝန်းကျင်ကိုကြည့်လျက်ရှိပါတယ်ဦးလေးအပြင်ကိုဘယ်တော့မှမထွက်ဘူးလို့ခုနကပြောတယ်နော်ဟုတ်တယ်ဒါပေမဲ့ခရစ်တီလီလန်ဆိုင်ကြီးကိုတော့မြင်းရထားနဲ့တွားတက်ပါတယ်အဲ့ဒီနေရာတွေကလွှဲရင်တော့ကျုပ်အခန်းကနေကျုပ်ဘယ်မှမခွာဘူးကျုပ်ကတဲပြီးကျမ်းမာရေးမကောင်းဘူးလေဒီထဲမှာကျုပ်ရဲ့သူတည်တနာကလည်းအချိန်သိပ်ကုန်တာဒါပေမဲ့မစ္စတာဟ ோம் ကြီးကျုပ်တသက်မှာအိမ်မက်မမက်ဖူးတဲ့စီးစိမ်ဥစ္စာကိုရမယ်ဆိုတော့ကျုပ်ဘလောက်တအံ့တော်ဖြစ်သွားတယ်ဆိုတာစဉ်းစားတာကြည့်ပြီးတော့အံ့ဩတယ်ဆိုပေမဲ့အရသာရှိတဲ့အံ့ဩနည်းပါခုတော့နောက်ထပ်ဂါရီတက်ဆိုတဲ့လူတယောက်ကိုရှာဖို့ပဲလိုတော့တာပေါ့တွေ့တော့တွေ့ပါလိမ့်မယ်ထင်ပါရဲ့ဗျာကျုပ်မှညီတယောက်တော့ရှိတယ်ဒါပေမဲ့ तू ကတည်ပြီးဘာပဲဖြစ်ဖြစ်ပေါ့လေကဘာပေါ်မှာဂါရီတက်ဆိုတဲ့လူတော့ရှိရအောင်ပါပါစုံတော်ကြီးကတော့အမှုခက်ဆန်းဆန်းကင်တွေတက်တယ်လို့ကြားဘူးတာနဲ့စုံတော်ကြီးစီကိုစာရေးလိုက်တာပဲ။စုံတော်ကြီးတို့စီကိုလာတဲ့အမေရိကန်ရှေ့နေဆိုတာလဲအစ်စ်မှန်ဖြစ်ပါလိမ့်မယ်ထင်တယ်။တကယ်တော့သူနဲ့တိုင်ပင်လို့ရင်တော့ပိုကောင်းတာပေါ့လေ။ဒါပေမဲ့ကျုပ်လည်းအကောင်းဆုံးတက်နိုင်သမျှလုပ်တာပါပဲ။ဟုတ်ကဲ့ပါ။ဦးလေးလုပ်တာမှန်ပါတယ်။ဒါပေမဲ့မေးပါရစီဗျာ။အမေရိကန်ပြည်တော်စုမှာမြေပိုင်ရာပိုင်ပိုင်ခြင်းနဲ့စိတ်မျိုးရောတကယ်ရှိရလား။တဲပြီးတော့စိတ်ပါလာတယ်မဟုတ်ပါဘူး။တကယ်ပြောရရင်တော့ဟော်ရီယာကျုပ်စုဆောင်ထားတဲ့ပစ္စည်းတွေကိုဘယ်လိုနည်းနဲ့မှမခွဲနိုင်ဘူး။ဒါပေမဲ့လည်းအမေရိကန်ရှေ့နေရဲ့အပြောအားကျုပ်တို့ကိစ္စအားလုံးပြည့်ပြတ်သွားရင်ကျုပ်ပိုင်တဲ့ဝေစုကိုလည်းသူပဲဝယ်ပါမယ်လို့ပြောသွားတယ်ဗျ။ဝေစုကဒေါ်လာ5တန်ဖိုးလောက်ရှိမယ်လို့ပြောတယ်။ရှေးဟောင်းပစ္စည်းစည်းကွက်မှာပစ္စည်းအဟောင်းတွေအတော်ရောက်နေတယ်လေ။ပတ်စံမရှိတာနဲ့မဝယ်နိုင်ဖြစ်နေတာ။ဒေါ်လာ5တန်သာရမယ်ဆိုရင်တော့ကျုပ်ဘာတွေလုပ်မယ်ဆိုတာခင်ဗျားတို့စဉ်းစားတာကြည့်ပြီးတော့ပေါ့။ကျုပ်မှာရှီဟောင်းပစ္စည်းတော်တော်များများစုမိနေပြီဗျ။ကျုပ်တို့ခင်မှာကျုပ်လည်းဟန်တလုံးလို့ရှီဟောင်းပစ္စည်းစုတဲ့နေရာမှာနံပါတ်1ဖြစ်ရမှာပေါ့။မြေမှန်ဝိုင်းကြီးအောက်ကသူ့ရဲ့မျက်လုံးတွေဟာတလက်လက်တောက်ပလျက်ရှိပြီးတော့သူ့အချက်ကိုကြည့်ပြီးနေတန်ဂါရီရဲ့ဟာနာမည်သူလူတစ်ယောက်ကိုအတက်နိုင်ဆုံးရှာဖွေမှာကသိကြပါတယ်။ဒီနောက်မှာရှာလော့ဟုံးကဦးလေးကိုမိဖွဲ့ရုံတတ်တက်လာတာပါ။ဦးလေးရဲ့သူတည်တနာလုပ်ငန်းတွေကိုအနောက်ရှက်မှာဖြစ်စေချင်ပါဘူး။ကျွန်တော်ကကျွန်တော်နဲ့အလုပ်လုပ်တဲ့သူတွေမှန်သမျှကိုပုံကူကြီးအရာရောဆက်သွယ်လို့ရှိပါတယ်။ဦးလေးရေးလိုက်တဲ့စာကျွန်တော်အိတ်ထဲမှာပါလာပါတယ်။ဒီတော့ဦးလေးကိုမရှင်းတာလေးတစ်ချက်နဲ့ချက်လောက်တော့မေးတင်တယ်။တချို့ချက်တွေကိုတော့ကျွန်တော်စီအမေရိကန်ရှေ့နေရောက်လာတော့ကမေးပြီးပြီ။ဂျွန်ဂါရီတဲ့ဆိုရဲအဲ့ဒီလူရှိနေတယ်ဆိုတာဦးလေးအခုအပတ်ထဲချာမှသိရတာပေါ့ဟုတ်လား။ဟုတ်ပါတယ်။ကျုပ်စီကိုလွန်ခဲ့တဲ့အင်္ဂါနေ့ကရောက်လာတာပါ။ဒီနေ့ကျွန်တော်စီလာတွေ့တယ်ဆိုတဲ့အကြောင်းကိုဦးလေးကောသူပြောသေးလား။ပြောတယ်ဗျစုံတော့ကြီးစီကတန်းပြန်လာပြီးကျုပ်စီဝင်လာပဲတော်တော်လေးစိတ်ဆိုးလာပုံရတယ်။အိုးဘာများစိတ်ဆိုးစရာရှိလို့လဲဗျ။သူ့ကုံတိတ်ခါကိုထိခိုက်တယ်လို့ထင်ပုံရပါရဲ့လေ။ဒါပေမဲ့ကျုပ်စီကပြန်သွားတဲ့အခါကျတော့ကောင်းကောင်းမွန်မွန်ပါပဲ။ဘယ်လိုလုပ်သင့်နေပါညာရောအကြံမပေးသွားဘူးလား။ဘာမှတော့မပြောသွားဘူး။ဦးလေးစီကရောပတ်စံလို့ပါတို့တောင်းမသွားဘူးလား။မတောင်းပါဘူး။ကျုပ်မှာပတ်စံလည်းမရှိပါဘူး။ဒါဖြင့်ဦးလေးစီလာတဲ့ကိစ္စမှာဘာယူရချက်အမှရှိရမယ်လို့မထင်ဘူးပေါ့လေ။ तू ပြောတဲ့ကိစ္စကလွယ်လို့တော့တခြားဘာမှရှိပုံမရပါဘူး။ကျွန်တော်နဲ့တယ်လီဖုန်းချိန်းထားတယ်ဆိုတာရောသူ့ကိုပြောလိုက်သေးလား။အဲ့ဒါတော့ပြောလိုက်တယ်ဗျ။ရှာလော့ဟုံးလည်းစဉ်းစားရကြက်နေဟန်ရှိပါတယ်။ဦးလေးစုဆောင်ထားတဲ့ရှေးဟောင်းပစ္စည်းတွေထဲမှာတော်တော်အဖိုးတန်တဲ့ပစ္စည်းတွေများပါသလားဗျ။မပါပါဘူး။ကျုပ်ကလူချမ်းသာမှမဟုတ်တာ။ပစ္စည်းရတော့ပေါ်ပါရဲ့ဒါပေမဲ့ငွေတန်ဖိုးအားဖြင့်တော့မများလာဘူး။ဒါဆိုတခိုးတစ်ဖက်တည်းရန်လို့ပါလို့မကြောက်ရပါဘူးเนาะကြောက်စရာမရှိပါဘူးဒါနဲ့ဒီအခန်းကိုဦးလေးရောက်လာတာဘယ်တော့ကြာသွားပြီလဲ9နှစ်လောက်တော့ရှိအောင်မယ်ဗျရှာလော့ဟုံးကဒီလိုမီးမန်းလှက်ရှိစင်မှာတကားကိုခက်ပြင်းပြင်းခောက်တံပေါ်လာပါတယ်ကျွန်ုပ်တို့အင်ရှင်ကတကားကိုဖွင့်ပေးလိုက်တဲ့အခါအမေရိကန်ရှေ့နေဟာပြာကြီးပြာရာနဲ့အခန်းထဲကိုဝင်လာပါတယ်အမေရိကန်ရှေ့နေကသတင်းစာတစ်စောင်ကိုလက်မှာမြှောက်ပြပြီးဟောဒီမှာတွေ့ပြီဗျဒီတဲ့ရင်တွေ့တာနဲ့ဦးစီကိုကျွန်တော်ပြေးလာတာကဲဦးရေဦးတော်တတိတယောက်ဖြစ်သွားပြီဗျာကျွန်တော်တို့လုပ်ငန်းအောင်မြင်သွားပြီအားလုံးအဆင်ပြေသွားပြီစုံတော်ကြီးရေစုံတော်ကြီးကိုဒုက္ခပေးမိတဲ့အတွက်တော့ဝမ်းနည်းပါတယ်ဗျာခုတော့စုံတော်ကြီးလိုက်ဆရာမလိုတော့ပါဘူးဟန်ကြသွားပါပြီအမေရိကန်ရှေ့နေကသတင်းစာတစ်စောင်ကိုလက်မှာမြှောက်ပြပြီဟောဒီမှာတွေ့ပြီဗျာဒီတဲ့ရင်ကိုတွေ့တာနဲ့ဦးလေးစီကိုကျွန်တော်ပြေးလာတာဦးလေးရေဦးလေးတော်တတိတယောက်ဖြစ်သွားပြီဗျာကျွန်တော်တို့လုပ်ငန်းအောင်မြင်သွားပြီအားလုံးအဆင်ပြေသွားပြီ
ဆုံးတော်ကြီးရေဆုံးတော်ကြီးကိုဒုက္ခပေးမိတဲ့အတွက်ဝမ်းနည်းပါတယ်ဗျာခုတော့ဆုံးတော်ကြီးလိုက်ဆရာမလို့တော့ပါဘူးဟန်ကြသွားပါပြီအမေရိကန်ရှေ့နေကတရင်စာကိုကျွန်တော်တို့ရဲ့အမှုတွေနေတန်ဂါရီတက်ထံကိုထမ်းပြီးတော့နေတန်ဂါရီတက်လဲခဲတံနဲ့ချစ်ထားတဲ့ကြောင်ညာတို့လေးတစ်ခုကိုဖတ်ရှုနေပါတယ်ရှာလော့ဟုံးနဲ့ကျွန်တော်တို့လဲနေတန်ဂါရီတက်ရဲ့ပခုံးမော်ကနေကြော်ပြီးတော့ကြ
ကောင်းလှိုင်းစီဆက်ရင်းနှီးငွေထွန်ဆက်ထွင်းသွားထဲသွားလဲအိမ်များလဲအကျမ်းများနဲ့အခြားလဲရအသုံးဆောင်များရနိုင်သည်အဝီးစီးတွင်များလဲတူပေသည်ဂရော့စ်ဗီနာတိုက်အက်စတန်တို့ဆက်သွင်းရန်ကျွန်တော်တို့ရဲ့အင်ရှင်ဟာအသက်ကိုယ်တော်ကောင်းစွာမရှိနိုင်တော့ဘဲဟန်ကြလိုက်တာဗျာဒါဆိုလူသုံးယောက်ပြစ်သွားပြီပေါ့ဒီအခါမှာအမေရိကန်ရှေ့နေကလည်းဘာမင်ဟမ်မှာကျွန်တော်စုံစမ်းခိုင်းရတာရှိတယ်ဗျာ
ျွန်တော်စီပို့လိုက်တာပဲကဲဦးလေးခက်မြမြန်လေးတော့လုံမအချိန်သိပ်ဆွဲနေလို့မဖြစ်ဘူးကျွန်တော်တော့အဲ့ဒီလူစီကိုစာရေးလိုက်ပြီမနေ့ပြန်ညနေ၄နာရီမှာသူ့ရုံးကိုဦးလေးလာတွေ့လိမ့်မယ်လို့ကျွန်တော်ရေးလိုက်တယ်ဘလို့ကျုပ်သွားတွေ့ရမှာလားစုံတော့ကြီးတို့ရောဘလို့သဘောရလဲဦးလေးသွားတွေ့တာပူမကောင်းမိဘူးလားကျွန်တော်ကနေရတကာရှောက်သွားနေတဲ့အမေရိကန်လေကျွန်တော်ပြောတာယုံနိုင်မှာမဟုတ်ဘူးဒီတော့ကျွန်တော်သွားတာထက်ဆိုင်ဦးလေးသွားတာကပူမကောင်းဘူးလားဦးလေးကအင်္ဂလိပ်ပြီးတော့အခြေအနေနဲ့ဦးလေးပြောတာကိုယုံမှာပါဦးလေးလိုက်စီခြင်းရင်တော့ကျွန်တော်ပါလိုက်ခဲ့မယ်လေဒါပေမဲ့မနေ့ပြန်မှာကျွန်တော်မှအလုပ်တွေတပုံကြီးနေပြတိတ်လဲစိတ်မပူပါနဲ့အေးလူပူမျှပေါ့ဦးလေးတခုခုဖြစ်ရင်ကျွန်တော်ဘယ်နေပါမလဲကျုပ်ဒီလောက်ခရီးဝေးဝေးမသွားတာတော်တော်ကိုကြာပြီဗျာအော်ဒီခရီးလောက်တော့ဘာမှမပြောပါလောက်ပါဘူးဦးလေးရဲ့ဦးလေးရဲ့အဆက်အသွယ်တွေကိုကျွန်တော်အကုန်သိပါတယ်မနေ့ပြန်ကြရင်ဦးလေးက12နာရီလောက်ထွက်သွားဟိုကိုနိုင်ပြန်နှစ်ချက်ကြော်ကြော်လောက်ရောက်ပြီးတော့ညရထားနဲ့ပြန်လာဦးလေးလို့ဖို့ကအဲ့ဒီလူကိုတွေ့အကျိုးကြောင်းရှင်းပြသူတကယ်ရှိကြောင်းကိုကြမ်းကြင်ချက်ယူပြောနေရင်လည်းအမေရိကန်ရှေ့နေကစိတ်တူလာဟန်ဖြင့်ကျွန်တော်တော့အမေရိကန်ပြည်ထောင်စုကလာခဲ့သေးတာပဲဗျာဦးကဒီမိုင်တရာလောက်ကလေးတော့မသွားနိုင်တော့ဘူးလားမိတ်ဆွေကြီးပြောတာလည်းမှန်ပါတယ်လေမစ္စတာနေသန်ကမချေနဲ့ဟန်နဲ့ပကုန်းကိုတွန့်ပြီးကောက်ပါပြီလေစုံတော်ကြီးကတိုက်တွန်းနေဆိုရင်တော့တွားရတာပေါ့စုံတော်ကြီးကကျုပ်ကိုအဆအဆအရာကူညီခဲ့လေတော့ငြင်းလို့မကောင်းမိဘူးပေါ့လေဒါဖြင့်သဘောတူပြီနော်ဦးလေဖြစ်နိုင်တဲ့အချိန်မှသာကျွန်တော်စီကိုအကျိုးချောင်းလေးကိုတည်င်းပို့ဖို့မမေ့နဲ့ဗျကဲဒါကိုကျွန်တော်ကြည့်ပြီးစီစဉ်တော့မယ်ဒီလိုပြောပြီးတော့အမေရိကန်ရှေ့နေကလက်ကနာယီကိုကြည့်ပြီးကဲကျွန်တော်လည်းသွားစရာရှိသေးတယ်မနေ့ပြန်ကြရင်ကျွန်တော်ကဘူရာယုံဆင်းလာအောင်မယ်လीမစ္စတာဟုံးကိုလိုက်ခဲ့တော့မလားကဲကိုဘိုင်မနေ့ပြန်ညဆိုရင်တော့စွန်တော်ကြီးတို့တည်င်းကောင်းပေးနိုင်လိမ့်မယ်ထင်ပါတယ်အခန်းထဲကနေအမေရိကန်ရှေ့နေပြန်ထွက်သွားတဲ့အခါမှာမိတ်ဆွေကြီးရှာလော့ဟုံးရဲ့မျက်နှာကကြည်လင်သွားခဲ့ပါပြီခက်ဆော့ဆော့ရကဲ့သို့အစင်းစားရကြက်နေတဲ့လက္ခဏာတို့မရှိတော့ပါဘူးဦးလေးစုဆောင်ထားတဲ့ပစ္စည်းတွေကိုကြည့်ကျင်လိုက်တာဗျာကျွန်တော်တို့လုပ်ငန်းဆိုတာဘလို့ဘဟုတုတမျိုးဖြစ်ဖြစ်အသုံးဝင်တာကြီးပဲဦးလေးရဲ့အခန်းကတော့ဘဟုတုတပေါင်းစုံတူမိထားတဲ့နေရာတစ်ခုလို့တော့ဆိုနိုင်ပါတယ်ဒီစကားကြောင့်ကျွန်ုပ်တို့ရဲ့အမှုတင်ဟာကြေနှက်သွားဟန်နဲ့မျက်နှာဝင်းပထိန်သွားပြီးမျက်မှန်နောက်ကမျက်လုံးတွေဟာတောက်ပပြောင်လဲနေပါတယ်စုံနောက်ကြီးကတော်တော်ညံကြီးတဲ့ပုံကိုလို့ကြုတ်ကြားဘူးတယ်ဗျာဒီတော့လေအချိန်ရရင်ခြေဟောင်းပစ္စည်းတွေကိုလိုက်ပြခြင်းနဲ့အချိန်မရတာကတော့တော်တော်ကွာကြသွားတယ်ဗျာဒါပေမဲ့လည်းဟောဒီကနမူနာပစ္စည်းလေးတွေကတော့စာကတ်ထားပြီးသားဖြစ်တဲ့အတွက်ဦးလေးမရှင်းပြရင်လည်းရပါတယ်ကျွန်တော်သဘောပေါက်ပါတယ်တကယ်လို့များကျွန်တော်မနှက်ဖြန်ရောက်လာခဲ့လို့ရှိရင်ရောကြည့်လို့ရမလားဦးလေးအနေနဲ့ဘာမှကြည့်ခွင့်မပြုစရာအကြောင်းမရှိဘူးမဟုတ်လားမရှိပါဘူးဗျာကြိုက်တဲ့ချိန်လာကြည့်နိုင်ပါတယ်အဲကျုပ်ကတော့မနှက်ဖြန်ဘာမင်ဟန်ကိုသွားစရာရှိတော့အခန်းပိတ်ထားလိမ့်မယ်ဒါပေမဲ့အောက်ထပ်ကမစ္စစ်ဆောင်းဒါဝရာအကျိုးချောင်းပြောပြလိုက်သူလိုက်ပြီးဖွင့်ပေးပါလိမ့်မယ်အောက်ထပ်မြေတိုက်ခန်းထဲမှာ၄နိုင်အထိရှိပါတယ်။သူလိုက်ပြီးတော့ဖွင့်ပေးလိုက်မယ်။ဟုတ်ကဲ့ကျွန်တော်လည်းမနေ့ပြန်ညနေပိုင်းလောက်ဆိုရင်အားမှာပါ။ဒီတော့ဦးလေးကကျွန်တော်လာကြည့်မယ်ဆိုတဲ့အကြောင်းမစ္စစ်ဆောင်းဒါကိုမှာပြစ်ခင်ရင်တော့အဆင်ပြေမှာပါ။ဒါထက်စကားမဆက်ဦးလေးရဲ့အိမ်ပွဲစားတွေကဘာတွေပါလဲ။ကျွန်ုပ်တို့ရဲ့အမှုတွေဟာရှာလော့ဟုံးရုတ်တရက်ကောက်မိလိုက်တဲ့မိခွန်ကြောင့်အံ့အားသင့်ပြီး Aquelan ကဟောလိုဝေးနဲ့စတီးကုမ္ပဏီရပါ။ဘာဖြစ်လို့မေးတာလဲစုံတော့ကြည့်။ရှာလော့ဟုံးကရေမောပြီးတော့အိမ်နေနဲ့ပတ်သက်လာရင်ကျွန်တော်လဲရှေးဟောင်းသူတည်သနာသမားတယောက်ပါဒီအိမ်ဟာအန်ဘီယံမကြီးလက်ထက်ကစောက်တဲ့ပုံစံလားပထမမြောက်ဂျော့ချ်လက်ထက်ကစောက်တဲ့ပုံလားဆိုတာမသိဘူးဩပထမမြောက်ဂျော့ချ်လက်ထက်ကပါဗျာဟုတ်လားကျွန်တော်ကဒီထက်များနေနဲ့စောမလားလို့ထင်နေတာဒါပေမဲ့လိုက်ရှာကြည့်လိုက်ရင်တော့သိခက်မယ်မထင်ပါဘူးကဲ
ဦးလေးကြီးဂူဘိုင်ဗျာဗာမင်ဟန်ခရီးမှာအောင်မြင်ချောမောပါစေလို့ဆုတောင်းပါတယ်အိမ်ပွေးစားများရဲ့ရုံးခန်းကတော့မဝေးလှပါဘူးဒါပေမဲ့ရုံးခန်းဟာပိတ်ထားတဲ့အတွက်ကျွန်ုပ်တို့လည်းဘေးကလန်းသူပြန်ခဲ့ကြပါတယ်ရှာလော့ဟုံးကညစာစားချိန်ထိထိုကိစ္စအကြောင်းကိုတလုံးမှမပြောတော့ညစာစားပြီးတဲ့နောက်မှာရှာလော့ဟုံးကကျုပ်တို့ရဲ့ပြဿနာလေးကတော့ရှင်းသွားပြီဗျခင်ဗျားရောစေကူးထဲမှာအပြေလေးပါလေးအကျန်းထုတ်ထားတာမရှိဘူးလားကျွန်တော်ဖြင့်ခေါင်းနဲ့ပန်းတော့ခွဲလို့မရဘူးမစ္စတာဟုံး။အော်ခေါင်းဘက်ကတော့ရှင်းသွားပါပြီ။ပန်းဘက်ကတော့မနှက်ဖြံမှာစောက်ကြည့်ရမှာပဲ။ကြောညာမှာနည်းနည်းဆန်းနေတာလေးမတွေ့ရဘူးလား။ထွန်သွားမှာစလုံးပေါင်းမှားနေတယ်ဗျာ။ထွန်သွားလို့ရေးထားတယ်။အလိုကျုပ်လူကဒီလိုကြတော့လဲဘဲဆိုးလို့တုံပြူ။တော်တော်တိုးတက်နေပါလား။ဟုတ်တယ်ဗျ။စာရေးထားတာကတော့တော်တော်ညံ့တဲ့အင်္ဂလိပ်စာပဲ။ဒါပေမဲ့လည်းအမေရိကန်အနေနဲ့ကြည့်ရင်တော့တော်တော်ကောင်းတဲ့အမေရိကန်အင်္ဂလိပ်ပေါ့ဗျာ။ပုံနှိပ်တိုက်ကတော့သူရေးပေးတဲ့အတိုင်းစီစဉ်ပေးလိုက်တာပေါ့။ပြီးတော့လှဲချမ်းဆိုတဲ့စကားလုံးဗျာ။ဒီစကားလုံးကလည်းအင်္ဂလိပ်စကားလုံးမဟုတ်ဘူး။အမေရိကန်စကားလုံး။ပြီးတော့ရှိသေးတယ်။အဝီစီတွင်ဆိုတာလည်းကျုပ်တို့အင်္ဂလိပ်တွေထက်သူတို့အမေရိကန်တွေကပိုသုံးကြတယ်။ကြည့်လိုက်ရင်အမေရိကန်တယောက်ကရေးပေးတဲ့ကြော်ညာမှန်သိသိသာတယ်။ဒါပေမဲ့လည်းသူကအင်္ဂလိပ်ကုမ္ပဏီဖြစ်တဲ့အောင်လုပ်ထားတယ်ဗျာ။ဒီတော့ခင်ဗျားဘလို့ကောက်ချက်ဆွဲတင်တယ်လေဆရာကြီး။အမေရိကန်ရှိနေရဒီကြော်ညာကိုသူကိုယ်တိုင်ထဲတာဖြစ်မယ်။ဘာယူရချက်နဲ့လုပ်နေတယ်ဆိုတာတော့ကျွန်တော်စဉ်းစားလို့မရဘူးဗျာ။တွေးစရာတွေကတော့အများကြီးပဲလေ။ဘာပဲဖြစ်ဖြစ်ဂါရီဒက်ဆိုတဲ့ကြောက်ဖြစ်ရုပ်ကျွင်းအဖိုးကြီးကိုဘာမင်ဟန်ကိုသွားစေချင်တယ်။ဘာမင်ဟန်ကိုသွားတော့လေသူရှာတဲ့ဟောက်ဝက်ဂါရီရဲဆိုတဲ့လူကိုတွေ့မှာမဟုတ်ဘူးလို့ကျုပ်ပြောမလို့ပါပဲ။ဒါပေမဲ့လည်းအဖိုးကြီးသွားတော့မှဒီလူဘာတွေများလုပ်မလဲဆိုတာသိချင်တာ။ဒါကြောင့်သွားပါစေဆိုပြီးဘာမှမပြောဘဲနေလိုက်တာ။မနဲ့ပြန်ကြရင်တော့တည်ရတော့မှာပေါ့လေမကြတော့ပါဘူးရှာလော့ဟုံးကမနဲ့အစောကြီးထားပြီးအပြင်ကိုထွက်သွားပါတယ်ဧလေစာစားချိန်ပြန်ရောက်လာတဲ့အခါတော့သူ့မျက်နှာဟာတုံ့ဟုံလေးနဲ့လျက်ရှိတာကိုကျွန်ုပ်သတိပြုမိပါတယ်အိုက်စီပြဿနာကကျုပ်တို့ထင်တာထက်ကိုအရေးကြီးနေတယ်ခင်ဗျားကိုပြောလိုက်ရင်အန်နီရဲ့ဒေါထဲမှာအတင်းဝင်တိုးမယ်ဆိုတာသိပြီမယ်ပြောမှတရားရကြလိမ့်မယ်ကို့လူအကြောင်းကိုကိုသိတာပေါ့အန်နီရဲ့အသိတော့မသေးဘူးပြောဟဲလိုမစ္စတာဟိုခင်ဗျားအနေရဘလောက်များကြီးတဲ့အနေရမျိုးမို့လို့လေကျွန်တော်တို့ရင်ဆိုင်ခဲ့တာဒါပထမဆုံးမဟုတ်ဘူးနောက်ဆုံးလို့လည်းမထင်ပါဘူးနေစမ်းပါဦးဒီတစ်ခါအနေရဘလူဟာမျိုးမို့လေပေါ်တိတိတော့မထင်လိုက်နဲ့ကျုပ်တို့စီကိုလာတဲ့အမေရိကန်ရှေ့နေဂျွန်ဂါရီတဲဆိုတဲ့လူအကြောင်းကျုပ်စုံစမ်းလာခဲ့ပြီတခြားတော့မဟုတ်ဘူးအမေရိကန်မှာတိတ်နာမည်ကြီးတဲ့လူသက်ကောင်အီဗန်ဆိုတဲ့ကောင်ပဲလူသက်တဲ့နေရာမှာတော့အလွန်လက်တံပြောင်းတဲ့ကျွန်တော်တော့တည်တည်ကြာကြာမရှင်းသေးဘူးမစ္စတာဟုံးအေးလေဝတ်ဆန်ရဲ့ခင်ဗျားအလုပ်ကကျုပ်တို့လိုမျိုးလူဆိုးစီးရင်ကိုအုံနောက်ထဲထည့်မှန်းရတဲ့အလုပ်မှမဟုတ်ပဲစကော့တလန်ရဲ့စုံတော့အဖွဲ့ချုပ်ကလက်စရီစီကိုသွားပြီးစုံစမ်းခဲ့တယ်ဗျကျုပ်တို့စကော့တလန်ရဲ့စုံတော့အဖွဲ့ကတခါတရံမှာတော့ထိုးထွင်းညံကလေးပါလေညံ့ငောင်ညံ့မြင်မဲ့စနစ်ကျတဲ့နေရာစိစက်တဲ့နေရာမှာတော့ကဘာမှာရှားပါပြီကျုပ်တို့အမေရိကန်မိတ်ဆွေနဲ့ပတ်သက်လို့မှတ်တမ်းတွေကိုလိုက်ရှာဖို့လိုလိမ့်မယ်လို့ကျုပ်စိတ်ကူရလာတယ်ဒါနဲ့စကော့တလန်ရက်ကရာဇဝင်လူဆိုးတွေရဲ့ပုံသူပြကန်းကိုရှောက်ကြည့်တော့အဲ့ဒီငနေရဲ့မျက်နှာဝိုင်းဝိုင်းကြီးကိုတန်းတွေးတော့တာပဲပုံအောက်မှာ James Winter ခေါ်မိုးကော့ခေါ်လူသက်ကောင် Ivan လို့ရေးထားတယ်ဗျာရှာလော့ဟုံးကအိတ်ထဲကစာအိတ်တစ်အိတ်ကိုထုတ်လိုက်ပါတယ်သူ့မှတ်တမ်းနေပြီးအရေးကြီးတဲ့အချက်ကလေးတွေကိုကူးလာခဲ့တယ်အသက်က42နှစ်ချီကာဂိုမှာမွေးတယ်အမေရိကန်မှာနေလူ3ယောက်တက်ဖူးတယ်နိုင်ငံရေးဩဇာကိုတုံးပြီးထွက်ပြေးတယ်။1893ခုနှစ်မှာလန်ဒန်ကိုရောက်တယ်။1895ခုဇန်နဝါရီတုန်းကဝါတာလူးလန်ကလပ်ကဖဲဝိုင်းတစ်ခုမှာရန်ဖြစ်ပြီးတော့လူတယောက်ကိုတနက်နဲ့ပြစ်တက်ဖူးတယ်။ဒါပေမဲ့တည်တဲ့သူဟာရန်စသူအဖြစ်ရုံးမှာတက်တည်ထွက်။တည်သူကလည်းချီကာဂိုမှာနာမည်ကျော်လူလိန်နဲ့ငွေတုခိုင်းကောင်းဆောင်ရိုဂျာပရက်စ်လို့သိရတယ်။1900ခုနှစ်မှာအီဗန်ထောင်အပ်ပြန်ထွက်လာတယ်။အဲ့ဒီအချိန်ကစပြီးပလေးအဖွဲ့ကသူ့ကိုစောင့်ကြည့်နေတာဒါပေမဲ့အခုချိန်ထိကောင်းရောင်းကောင်းဝယ်လုပ်ကင်စားတောင့်နေတယ်လို့သိရတယ်အလွန်အန္တရာယ်ကြီးပြီးကိုမလက်နဲ့အမြဲဆောင်ပြီးသုံးရံအသင့်ရှိတယ်လို့သိတယ်ကဲဒါကတော့ကျုပ်တို့ဖမ်းရမယ်ငှက်ပဲတော်တော်တော့ဖမ်းလို့ကောင်းမယ်မျိုးဒါနဲ့နေစမ်းပါဦးမစ္စတာဟုံး तू ကဘာလို့လိုချင်တာတော့အခုတော့လည်းနည်းနည်းရုပ်လုံပေါ်လာပြီကျုပ်အိမ်ပွဲစားတွေစီရောက်ခဲ့တယ်ကျုပ်တို့အမှုတွေပြောတဲ့အတိုင်းပဲ तू ဒီအိမ်ကိုရှာနေတာ9နှစ်ရှိပြီအဲ့ဒီအရင်တော့ကတော့တစ်နှစ်လောက်လွတ်နေတာလေသူ့ရင်အိမ်ကက wallet drone ဆိုတဲ့သူ wallet drone ရဲ့ရုပ်ကိုအိမ်ပွဲစားတွေကကောင်းကောင်းမှတ်မိတယ်
အဲ့ဒီ wallet တွင်ကအိမ်ကရုတ်တရက်ပျောက်သွားတယ်တဲ့ဒီနောက်စပြီးသူ့အကြောင်းကိုဘာမှမကြားရတော့ဘူးလူပုံစံကအရက်ရှိရှိမုန်းစိတ်မွေနဲ့အသားကတော်တော်လေးညိုတယ်ပြန်စုံစမ်းကြည့်လိုက်တော့ Ivan တက်ပစ်ခဲ့တယ်ဆိုတော့ Prescott ဆိုတဲ့လူကလည်းအရက်ရှိရှိမုန်းစိတ်နဲ့အသားညိုညိုလို့ Scotland ရဲ့ကပြောတယ်ဒီတော့အလုဆာရမယ့်အခြေခံအချက်ဖြစ်အမေရိကန်ရာဇဝတ်ကောင်တယောက်ဖြစ်တဲ့ Prescott ဆိုတဲ့ငနေကခုကျုပ်တို့လူပြတိုက်လုပ်ထားတဲ့အခန်းထဲမှာသွားနေခဲ့တယ်လို့ယူဆနိုင်တယ်ဒီတော့ကျုပ်တို့ခွင်းဆက်တစ်ခုရသွားပြီမဟုတ်လား။နောက်ခွင်းဆက်ကရောအဲ့ဒီခွင်းဆက်ကိုတော့ခုလိုက်ရှာကြည့်ရမှာပဲဗျာ။ရှာလော့ဟုံးကအန်ဆွဲတွေက6လုံးပြူတစ်လက်ကိုယူပြီးတော့ကျွန်ုပ်ကိုလှမ်းပေးပါတယ်။ကျုပ်ကတော့ကျုပ်ကင်နေကြတနက်ကလေးပဲကင်တော့မယ်။ကျုပ်တို့ရဲ့အမေရိကန်ကောင်းမွန်ကြီးကအစွမ်းစားပြကျင်နေဆိုရင်ကျုပ်တို့ကလည်းအစဉ်သင့်ဖြစ်အောင်ပြင်ထားရမှာပဲ။ကဲ I see ။တနင်္ဂနွေလောက်တော့မေးခြင်းမေးလို့ရသေးတယ်။ပြီးရင်တော့ရိုက်တာလန်စွန့်စားကန်းကလေးအတွက်အစဉ်သင့်ပြင်ပြီးတော့လေးနိုင်ထိုးပြီးစားအချိန်မှာကျွန်ုပ်တို့လည်းနေတန်ဂါရီရဲ့ထူးဆန်းတဲ့အိမ်ခန်းကိုရောက်သွားကြပါတယ်။ကျွန်ုပ်တို့ရောက်တဲ့အချိန်မှာအိမ်ဆောင်ဖွားကြီးမစ္စစ်ဆောင်းတာတော်မှပြန်ကန်နီးပြီဖြစ်ပါတယ်။ဒါပေမဲ့တကားဟာအပြင်ကနေတော့ချပြီးပိတ်ခဲ့ရတဲ့တကားဖြစ်တဲ့အပြင်ရှာလော့ဟုံးကလည်းအားလုံးမပြောက်စေရဘူးမရှစေရဘူးလို့ဝန်ခံတဲ့အတွက်ကျွန်ုပ်တို့ကိုလိုလိုချင်ချင်နဲ့ပဲတကားဖွင့်ပေးပါတယ်။ခဏကြာမှအပြင်ကတကားပိတ်တန်ကြရပြီးတဲ့နောက်ပဒင်းပေါက်ပေါင်ပေါ်မှာတပိုင်းတစားပေါ်နေတဲ့မစ္စစ်ဆောင်းတာရဲ့အုတ်ထုပ်ဖြတ်သွားတာကိုရှိခနဲ့မြင်လိုက်ရတဲ့အတွက်အိမ်ထဲမှာကျွန်ုပ်တို့ကြီးပဲကြံရစ်ခဲ့ကြအောင်သိရပါတယ်။ရှာလော့ဟုံးကအိမ်ငန်းများကိုခတ်တုတ်တုတ်ရှောက်ကြည့်လျက်ရှိပြီးတော့အခန်းတောင်တစ်ခုမှာအပြင်နားကိုရောက်နေတဲ့ဗီဒိုတစ်လုံးကိုတွေ့ရပါတယ်။ကျွန်ုပ်တို့နှစ်ယောက်လည်းထိုဗီဒိုနောက်ကွယ်မှာဝင်နေကြခိုင်းရှာလော့ဟုံးကသူ့အကြံစီကိုခတ်တုတ်တုတ်ပြောပါတယ်။ဒီငနေကကျုပ်တို့အမှုတွေကိုအခန်းအပြင်ဘက်ရောက်အောင်ပါထုတ်ချင်နေတာသိကြတယ်။ကျုပ်တို့အမှုတွေအဖိုးကြီးကအခန်းထဲမှာတင်သူ့ဒေသနာရှေးဟောင်းပစ္စည်းတွေနဲ့အချိန်ကုန်နေတော့အဖိုးကြီးကိုအပြင်ထွက်အောင်တခုခုကြံတာပဲ။ဒါကြောင့်ဂါရီတက်အမွေရမယ်ဆိုတဲ့ကိစ္စဟာအဖိုးကြီးကိုအပြင်ပထုတ်ချင်လို့ထွင်နေထွင်လုံးတသက်ပဲဖြစ်ရမယ်။ကျုပ်တို့အမှုတွေရဲ့နာမည်ကခက်ဆန်ဆန်ဆိုတော့ဒီနာမည်ကိုကြည့်ပြီးဒီငနေ့ကအမွေပေးမယ်ဆိုတဲ့စိတ်ကူရဟန်တူတယ်ဗျ။တော်တော်အုံနှောင်းတဲ့စိတ်ကူနိုင်တာမဟုတ်ဘူးနော်။ဒီလိုစိတ်ကူပြီးသူ့စီမံကိန်းကိုတည်တည်ကြာကြာဆွဲထားတာ။ "तू ကဘာလိုချင်လို့လဲ။ဘာလိုချင်လဲဆိုတာကတော့ခုကြည့်ရမှာပဲ။အချင်းနေကိုကျုပ်အကဲခံပြီးတော့ပြောရရင်ကျုပ်တို့အမှုတွေနဲ့တော့ဘာမှဆိုင်မှုမပေါ်ဘူး။သူတက်ခဲ့တဲ့ Prescott ဆိုတဲ့လူနဲ့ဆိုင်မှုပေါ်တယ်။ Prescott ဟာသူနဲ့အတူဂျန်ပေါ်ဂျန်ဘက်တွေဖြစ်နိုင်တယ်။ဒီတော့ဒီအခန်းထဲမှာရာဇဝတ်မကင်းတဲ့လျှို့ဝှက်ပစ္စည်းတခုရှိနေနိုင်တယ်။ဒါကျုပ်တွေးတာပေါ့လေ။အစတော့ကတော့ကျုပ်တို့အဖိုးကြီးရဲ့ရှေးဟောင်းပစ္စည်းတွေထဲမှာတော်တော်အဖိုးတန်တဲ့ပစ္စည်းတွေရှိလိမ့်မယ်လို့ကျုပ်ကတွက်ခဲ့တယ်။ဒါပေမဲ့လည်းဒီအခန်းမှာ Prescott ဆိုတဲ့ရာဇဝတ်ကောင်တယောက်နေခဲ့ဘူးတဲ့ဆိုတာသိတော့ပြဿနာဟာဒီလောက်ကြီးကျယ်လာတယ်လို့ကျုပ်ယူဆတာပဲ။ကဲ I see တစိတ်တီးခံပြီးစောင့်ကြည့်ပြီးတော့အချိန်တန်ရင်တော့သိပါလိမ့်မယ်။ဘလောက်မှတော့မကြားလိုက်အပြင်ဘက်ကနေတကားဖွင့်တန်နဲ့ပြန်ပိတ်တန်တို့ကိုကြားလိုက်ရတဲ့အခါကျွန်ုပ်တို့နှစ်ယောက်လည်းဗီဒီယိုနောက်ချောင်းထဲမှာကုတ်ပြီးနေကြရပါတယ်။ဒီနောက်မှာကြက်ခနဲတကားတော့ဖွင့်လိုက်တန်ကိုကြားရပြီးတော့အမေရိကန်ရှေ့နေဆိုသူဟာအခန်းထဲကိုဝင်လာပါတယ်။သူကတကားကိုနောက်ပြန်ဆန်းပြီးပိတ်လိုက်ပြီးတဲ့နောက်အခန်းထဲမှာဘေးအန္တရာယ်ရှိမရှိသေချာစွာလှမ်းကြည့်လိုက်ပါတယ်။ဒီနောက်မှာကုတ်အင်းကြီးကိုချုပ်ပြီးတော့ပြစ်တင်လိုက်ပြီးမိမိလုပ်ရမယ့်အလုပ်နဲ့တကွာထိုအလုပ်ကိုဘယ်လိုလုပ်ရမလဲဆိုတာကောင်းစွာသိသူတဦးရဲ့ဟန်မျိုးနဲ့အခန်းအလေကောင်ရှိစပွဲကြီးစီကိုခတ်တွတ်တွတ်ရှောက်လာခဲ့ပါတယ်။အနားကိုရောက်ရင်စပွဲကိုတနေရာရွှေ့လိုက်ပြီးတော့အောက်ကကော်စောကိုလှိမ့်လိုက်ပြီးအိတ်ထဲကကလောအော်တစ်ချောင်းကိုထုတ်ပြီးတော့ဒူးထောက်ထိုင်ရင်းနဲ့ကြမ်းကိုကော်ထုတ်ပါတယ်။ချက်ချင်းဆိုသလိုပဲတစ်သားကွာသွားတဲ့အတန်ကိုကြားရပြီးအခန်းချမ်းပြင်လေးတောင်အကွက်တစ်ခုပေါ်လာပါတယ်။အမေရိကန်ရှေ့နေတဲ့ဖြစ်လေလူတက်ကောင်အီဗန်ဟာမိကျစ်ကိုချစ်ပြီးဖျောင်းနိုင်ကိုထုံးပြီးတဲ့နောက်မှာကျွန်ုပ်တို့မြင်ကွင်းကနေပျောက်ကွယ်သွားပါတယ်။ကျွန်ုပ်တို့အလုပ်လုပ်ရမယ့်အချိန်ကိုရောက်လာပါပြီ။ရှာလော့ဟုံးကကျွန်ုပ်ကိုအချက်ပေးတဲ့အနေနဲ့ကျွန်ုပ်ရဲ့လက်ကောက်ဝတ်ကိုတို့လိုက်တဲ့အတွက်ကျွန်ုပ်တို့နှစ်ယောက်ဟာအီဗန်ပျောက်ကွယ်သွားရာကျမ်းပေါက်ကလေးစီကိုအသာလာခဲ့ကြပါတယ်။ဒါပေမဲ့ကျွန်ုပ်တို့ကဖြင်းချင်းစွာလာသည့်တိုင်အိမ်ကြီးဟာအိုမင်းနေပြီဖြစ်တော့ကျမ်းပြင်တို့ဟာတကြီးကြီးမြည်နေတဲ့အတွက်အမေရိကန်ရှေ့နေဟာစိုးရိမ်တကြီးနဲ့ခေါင်းပြူထွက်လာတဲ့အခါကျွန်ုပ်တို့နဲ့ပတ်ပင်တိုးပါတော့တယ်။ရုတ်တရက်သူ့ရဲ့မျက်နှာဟာကျွန်ုပ်တို့ကိုအစိမ်းဝါတော့မတက်ဒေါသထွက်နေဟန်ရှိပေမဲ့သူ့ခေါင်းကိုတနက်နှစ်လက်နဲ့ချိန်ထားတာကိုသိလိုက်တော့ခက်ရှက်ရှက်နဲ့ရေးလိုက်ရင်အပေါ်ကိုပြန်တက်လာပါတယ်။ပြီးတော့သူကလေးတန်းအေးအေးနဲ့"အော်လက်ဆက်တတော်ဆုံတော်ကြီးတို့ကကျွန်တော်နောက်ကိုလိုက်နေတာကိုကျွန်တော်ခြေလှမ်းကိုကြည့်ပြီးခြေရခံနေတယ်ပေါ့"ဟုတ်ပါပြီလေဒီလိုဆိုရင်လဲဆုံတော်ကြီးတို့လက်ကိုအိုက်ရတာပေါ့ဟောဒီမှာဗျာ
ပြောရင်ဆိုရင်လည်း event ကခါးကြက6လုံးမျိုးကိုဆွဲထုတ်ပြီးနှစ်ချက်ဆင်းရပစ်လိုက်ပါတယ်။ကျွန်ုပ်ရဲ့ပေါင်မှာတန်ပူကတ်ခံလိုက်ရသည်နှင့်ပူကနေဖြစ်သွားပြီးရှားလုံဟုံးရဲ့တနက်ကလည်းထိုသူရဲ့ခေါင်းပေါ်ကိုရောက်သွားပါတယ်။ဒီနောက်မှာဝုံးကနေလဲကျသွားတဲ့ကိုချားလိုက်ရပါတယ်။သူ့ရဲ့မျက်နှာမှာသွေးအလင်းလင်းနဲ့ကြမ်းမြင်ပေါ်ပက်လက်ကြီးလဲလျက်ရှိစဉ်မှာရှားလုံဟုံးကသူ့ရဲ့အိတ်ကတ်ကိုဆန်းတက်ပြီးတော့လက်နက်များကိုရှာဖွေလျက်ရှိပါတယ်။ဒီနောက်မှာသေးသွေးတဲ့ရှားလုံဟုံးရဲ့လက်တွေဟာကျွန်ုပ်ရဲ့ကိုယ်ကိုရစ်ပတ်ပြီးကျွန်ုပ်အားကလထိုင်စီတို့ခေါ်သွားပါတယ်။ I see ထိသွားသေးလားပြောစမ်းပါမထိဘူးမဟုတ်လား။ရှာလော့ဟုံရဲ့အေးဆက်တင်းပါတဲ့မျက်နှာထားနောက်ွယ်မှာမိတ်ဆွေတယောက်အပေါ်မှာတစ္ဆာရှိခြင်းတန်ရောစဉ်ကြီးခြင်းတို့ကိုမြင်ရတဲ့အခါတော့ကျွန်ုပ်စိတ်မှာဒဏ်ရာတစ်ခုမကဒဏ်ရာတစ်ထောင်ရတယ်ဆိုရင်တော့ရရကြုံနှက်ပါတယ်လို့ယူဆမိပါတယ်။ကြည်လင်ပြီးတော့ခံစားချက်ကင်းမဲ့တဲ့သူ့ရဲ့မျက်လုံးတွေဟာခဏမျှမှုန်မှန်းသွားပြီးဖြောင့်တန်းတဲ့နှာခမ်းတွေဟာလည်းတလှုပ်လှုပ်ဖြစ်လျက်ရှိပါတယ်။ကျွန်ုပ်ကဤမြညံကြီးတဲ့ပုံကိုတယောက်ဤမြအကျဉ်းနာတရားကြီးခြင်းကိုဒီတစ်ချိန်ပဲမြင်ဘူးပါသေးတယ်။ကျွန်ုပ်လည်းရှာလော့ဟုံးကိုကျိုးလွန်စွာနဲ့တခြားလုံးအလုပ်ကြီးပြုခဲ့တော့ဒီတစ်ချက်ထဲနဲ့ပင်ကျေနပ်သွားရခြင်းဖြစ်ပါတယ်။ဘာမှမဖြစ်ပါဘူးဗျာ။ချစ်မိယုံရောက်လေးပါ။ရှာလော့ဟုံးကအိတ်ထဲမှာပါလာတဲ့မောင်းချတာနဲ့ကျွန်ုပ်ရဲ့ဘောင်းမီကိုခွဲချလိုက်ပြီးတဲ့နောက်ကျေနပ်သွားဟန်နဲ့တပ်ပြင်းကြီးချလိုက်ပါတယ်။ဟုတ်တယ်ဗျ။အပေါ်ရန်ကလေးရှက်မှန်သွားလို့တော်သေးတာပေါ့။ဒီနောက်မှာအံအားသိတဲ့မျက်နှာနဲ့ကြောင်ရွေ့ကြည့်လျက်ရှိတဲ့ကျွန်ုပ်တို့ရဲ့အချင်းသားစီကိုရှာလော့ဟုံးကစားတော့ဝါတော့မတက်ကြည့်နေပါတယ်။ခင်ဗျားကန်ကောင်းသွားတဲ့အောင်မိလိုက်ပါ။ကျုပ်မိတ်ဆွေဝဆန္ဒတည်သွားလို့ရှိရင်ခင်ဗျားလည်းဒီထက်ကနေအရှင်ပြန်ထွက်ရမှာမဟုတ်ဘူး။ကဲခင်ဗျားဘာလာလုပ်တာလဲပြောစမ်း။အီဗန်ကဘာမှမပြောဘဲမျက်မှောင်ကြီးကုတ်လျက်ရှိပါတယ်။ကျွန်ုပ်လည်းရှာလော့ဟုံးရဲ့လက်ကိုတွဲကင်ထားရင်ခက်ဆော့ဆော့ကအီဗန်ဆင်းသွားတဲ့ကြံပေါက်ကနေအောက်ကိုငုံကြည့်လိုက်ပါတယ်။အီဗန်ထွန်းထားတဲ့ဖျောင်းနိုင်ဟာမြေးတိုက်ထဲမှာလင်းလျက်ရှိစေဖြစ်ပါတယ်။ကျွန်ုပ်တို့ရဲ့မျက်လုံးတွေဟာတန်ကြီးတက်နေတဲ့ဆက်ကြီးတစ်လုံး၊ဆက်ကူလေးများနဲ့ပလင်းများ၊သပွဲပေါ်မှာတည်သက်စွာထုတ်ထားတဲ့အထုပ်များစီကိုရောက်သွားကြပါတယ်။ပုံနှိပ်ဆက်ပြ၊ငွေဆက်ကူအတုလုပ်တဲ့ဆက်ရှာလော့ဟုံးကပြောပါတယ်။အီဗန်လည်းလဲနေရကတကြီးတရိုင်ထလာပြီးကလထိုင်ပေါ်ကိုပြစ်ထိုင်လိုက်ရင်းဟုတ်တယ်ဗျ၊ငွေဆက်ကူလုပ်တဲ့ဆက်ပဲ။လန်ဒန်မှာတော့အကြီးဆုံးဆက်ပေါ့။ပရက်စကော့ပိုင်တဲ့ဆက်လေ။ဟိုဒီစပွဲပေါ်ကအထုပ်တွေကတော့ငွေဆက်ကူထုပ်တွေပဲပေါင်တရာတန်အထုပ်2000ရှိတယ်ဘယ်နေရာမှာသုံးလို့ရတယ်ကဲခင်ဗျားတို့ယူကြပြီးတော့ကျွန်တော်လွှတ်ပေးအလဲလဲပေါ့ဗျာအီဗန်ရဲ့စကားအဆုံးမှာရှာလော့ဟုံးကရေးလိုက်ပါတယ်ကျုပ်တို့ကဒါမျိုးတွေဝါသနာမပါဘူးဗျဒီတိုင်းပြည်မှာတော့ခင်ဗျားတို့ပုံစံရသိမရှိလာဘူးပရက်စကော့ဆိုတဲ့လူကိုခင်ဗျားပြစ်တက်ခဲ့တယ်မဟုတ်လားဟုတ်ပါတယ်ဗျာအမှန်ကတော့သူကစပစ်တာပါအဲ့ဒီအမှုတော့ကျွန်တော်ထောင်ထဲ9နှစ်နေခဲ့ရပါတယ်။9နှစ်ဆိုတာနည်းသလားဗျ။တကယ်တော့ကျွန်တော်ကတိုက်ပကံများလေးလောက်ကြီးတဲ့ရွှေတစိတောင်ရလောက်တာပဲ။ပရက်စကော့ရဲ့ငွေစက်ကူတွေကတိတ်တူလွန်တော့ခင်ဗျားတို့ရဲ့အင်္ဂလန်ဘဏ်ထုတ်တဲ့စက်ကူနဲ့ဘလို့မှခွဲလို့မရဘူး။ကျွန်တော်သာသူ့ကိုမတက်ခဲ့ရင်လန်ဒန်မြို့ကြီးတစ်ခုလုံးသူ့စက်ကူတွေဖွေးနေမှာပဲ။ဒီငွေစက်ကူတွေကိုဘယ်မှာလုတ်တယ်ဆိုတာသိတဲ့လူဆိုလို့ကဘာမှကျွန်တော်လောက်ပဲရှိတာ။ဒီတော့ဒီနေရာကိုကျွန်တော်လိုချင်နေတာအဆန်းလားဗျာ။ဒီထဲမှာဦးကျန်ကျောင်းနဲ့ဒီရက်အဖိုးကြီးက24နာရီလုံးလုံးဒီမှာထိုင်နေတော့သူအပြင်ထွက်အောင်ခြံဖန်လုပ်ရတာပေါ့အမှန်ကတော့ဒီငနေကြီးကိုရှင်းပြလိုက်ရင်အကောင်းသားကျွန်တော်ကတနာတက်တဲ့လူဆိုတော့အချောက်တိုက်မတက်ချင်ဘူး तू ကတနက်ကင်မှာကိုကတနက်ကင်ကြီးနဲ့လူမျိုးဆိုတော့ကွာကြတာပေါ့လေကဲမစ္စတာဟုံးကျွန်တော်ခင်ဗျာဘာလုပ်ချင်လဲကျွန်တော်ဒီငွေဆက်ကူအတူလုပ်တဲ့ဆက်ကူမသုံးသေးဘူးဘသူ့ဟိုမှာလည်းထိခိုက်အောင်မလုပ်သေးဘူးဒီတော့ကျွန်တော်ဘာနဲ့ဖမ်းမလဲဒီအခါမှာရှာလော့ဟုံးကကျုပ်မြင်တဲ့လောက်နဲ့ဆွဲရမယ်ဆိုရင်တော့လူတိုင်ရံကြံစီအာထုတ်မှုပေါ့ဗျာဒါပေမဲ့လည်းဒါကကျုပ်တို့မလုပ်ပါဘူးလေနောက်တဆင့်ကြရင်တော့ဆိုင်ရာလုပ်ပါလိမ့်မယ်ကျုပ်တို့လောလောဆယ်လိုချင်တာကဒေါသမကြီးပဲအေးအေးဆေးဆေးနေနေဖို့ပဲကဲဝတ်ဆန်စကော့တလန်ရဲ့ကိုတယ်လီဖုန်းဆက်ဗျာသူတို့လည်းစောင့်နေကြရောပေါ့ဤဒီမှာလူသက်ကောင်အီဗန်နဲ့သူတီထွင်ထားတဲ့ဂါရီဒက်ဆိုတဲ့လူ၃ယောက်ရဲ့အကြောင်းပဲဖြစ်ပါတော့တယ်ကျွန်ုပ်တို့ရဲ့မိတ်ဆွေကြီးအီဗန်ဟာမျော်လင့်ချက်ပြိုကွဲသွားတဲ့အတွက်စိတ်ထိခိုက်သွားပြီးတသက်လုံးစိတ်ဖောက်ပြန်သွားတယ်လို့နောင်မှကြားရပါတယ်။လေထဲမှာတိုက်အင်ကြီးပြိုကျသွားတဲ့အခါသူလည်းထိုအဖြစ်ပြက်များအောင်မှနှစ်မျိုးပြောက်ွယ်သွားရရှာခြင်းပဲဖြစ်ပါတယ်။အီဗန်ဟာဘရစ်တန်ရှိအယူတော်တစ်ခုမှရှိနေတယ်လို့နောက်ဆုံးကြားရပါတယ်။ပရက်စကော့ရဲ့ငွေဆက်ကူအတူလုံဆက်ကိုတွေ့ရတဲ့အခါတော့စကော့တလန်ရဲ့အဖိုးမဟာအောင်ပွဲကြီးဖြစ်လျက်ရှိပါတယ်။စကော့တလန်ရဲ့ဟာထိုငွေဆက်ကူအတူလုံတဲ့ဆက်ရှိကြောင်းကိုသိပေမဲ့လည်းပရက်စကော့တည်သွားတဲ့နောက်ပိုင်းမှာခြေရခံရမရဖြစ်လျက်ရှိနေပါတယ်။ငွေဆက်ကူအတူလုပ်တဲ့သူဟာအဆိုးဆုံးသောပြည်သူရန်သူဖြစ်လို့
Ivan ha asuya ko chi ma soa alou chi pyu ga bi naw name jo ya zo mu gin song daw ti ko le ai yi wa wa ai nai aw a chu pyu ga tu phit par lo ne mu gin song daw ti ga Ivan byo de atai tu ko tai ka ban mya law shi de shwe de sait ji tuk khu law pe lo ja bi me jesu ma ti tat de taya yong naw ga ro di lo mi yu sa be byaung myan yu sa de atwa lu tat kaung Ivan ha tu la ya lan phit de thau nay yan a maung yait the tu pyan mi yauk shi twa khay ya par lo de hoke ba khmyar di ni tin set pe ga de ရှာလော့ခုံနဲ့နာမည်သူလူ၃ယောက်လို့အမည်ရတဲ့ဘာသာပြန်ဆုံတော့ဇာတ်လမ်းလေးကတော့ပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးကိုနှိပ်ခဲ့ပေးဖို့နဲ့ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်အောင်လို့လည်း subscribe ပြီးကခေါင်းလောင်းလေးကိုနှိပ်ထားပေးကြဖို့မေတ္တာရက်ခံပါရစေခင်ဗျအားပေးနာဆင်ကြတဲ့သူအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျ